့ podcast ကနေပြန်လဲကြိုဆိုပါတယ်တော်လိုက်ခီးတော်များအပိုင်းနှစ်ကိုဆက်ပြီးပြောကြမှာဖြစ်ပါတယ်အရှိတပိုင်းမှာတော့ကျွန်တော်တို့ဒီရဲ့ဒီတော်လိုက်ခီးမှာဆက်ပြီးတော့ပါဝင်ပြခဲ့တဲ့အကြောင်းလေးတွေကိုကျွန်တော်တို့ပြောခဲ့ကြတာပေါ့နော်အဲ့တော့မြစ်တဲ့မြစ်တဲ့ကိုနှစ်ခါခုံဆင်းလို့မရအောင်ဆိုတဲ့အတိုင်းပဲပေါ့ကျွန်တော်တို့ဒီလက်ရှိကာလကြီးကပြန်ပန်းနေခက်ခဲတယ်ဒါမဲ့လည်းညီမတမိုင်းကိုတမိုင်းတစ်ပေါ့နော်တမိုင်းတစ်ကိုကျွန်တော်တို့အားလုံးအတူတူရေးနေကြတဲ့ကာလလို့ပြောလို့ရတယ်အဲ့တော့နောက်90နှစ်နေမှာပြန်ဝင်ခြင်းလဲဆိုလို့ဒီတမိုင်းကဝင်ရေးခြင်းလဲကျွန်တော်တို့မှာခဲ့ပါတယ်ကျွန်တော်တို့မလုပ်ခဲ့မိဘူးပြောလို့မရအောင်ပေါ့နော်အဲ့တော့ကိုဖြစ်ပြက်နေတဲ့ကိစ္စကြီးတွေမှာကျွန်တော်တို့တစ်ခါပဲဝင်ပါလို့ရတယ်အချိန်ကြီးရတာမြစ်သစင်းကိုရွှေ့ရနေတာเนาะဆိုတော့ဒီတဲမှာကျွန်တော်တို့ပါဝင်ပြီးတော့စီးနှောနေတဲ့ကျွန်တော်တို့ရဲ့အကြောင်းလေးကိုဒါဒေါ်လာဗီဒီယိုတွေလည်းသိရအောင်ကျွန်တော်တို့ဒီကိုမောင်နှမတွေစကားဟိုက်ပြောနေကြတာပေါ့เนาะဆိုတော့အဲ့တော့ဒီတစ်ပိုင်းမှာတော့ကျွန်တော်အလဲပိုင်းလေးပေါ့เนาะဒေါ်လာရေးရှိဘာလို့ပါဝင်ပြခဲ့တဲ့အကြောင်းလေးတော့ပြောပြီးပြီဆိုတော့အလဲပိုင်းဆိုတာကတော့ဒီဒေါ်လာရေးကာလမှာကျွန်တော်တို့ပါဝင်နေကြတဲ့အခန့်ကဏ္ဍအလျောက်ပေါ့เนาะကျွန်တော်တို့ရဲ့ခက်ခဲမှုတွေရုံးခံရတာတွေအစိတ်ပြန်ပန်းတာတွေနောက်ဘလို့ကြည်နူးတာတွေပြောစရာလေးတွေပေါ့နော်အဲ့ဒါလေးတွေကိုဆက်ပြောကြမှာပေါ့နော်ဟုတ်ကဲ့အဲ့တော့ညီမလေးနောက်ထပ်ကပဲဆက်လာပေါ့နော်ညီမလေးပြောချင်တဲ့ဟာလေးကိုခေါင်းထဲပေါ်တယ်မှတ်မှတ်ရရအဖြစ်ပြက်လေးရှင်းတယ်အများကြီးတော့ရှိမှာပေါ့နော်ဘာလို့ဆိုတော့တော်ရရဒီနေ့အများကြီးရောအများကြီးဟုတ်ဟုတ်တကယ်မှာနည်းနည်းပြောချင်တာလေးရှိလို့ပြောပါအောင်ဟုတ်အကိုဆရာပြောခုနကပြောသလိုပေါ့ဟိုစိတ်ဓာတ်ကြတာတွေပြောတာတွေဝမ်းနည်းစရာတွေဆိုတော့အမှန်တိုင်းပြောရရင်လေညီမကသူများရပြောကြတာပေါ့နော်တော်ရမနေရဆိုစိတ်မကောင်းဖြစ်ကြတာပေါ့နော်ဒါကတော်ရမလေစိတ်ဓာတ်လည်းမကြောက်ဘူးဝမ်းလည်းမနေဘူးအိမ်လွမ်းလို့ဝမ်းနေရတော့ရှိရပါတော့ဒါပေမဲ့ခုနလိုဒီဟိုလူဒီလူအုပ်ကြီးနဲ့သူတို့နဲ့အမြဲတင်းနှကာလာကနှစ်လလေးကိုနှစ်လဆိုတော့ February ကနေဒီ April နဲ့စဟိုမှာပြီ55ရက်ပေါ့နော်55ရက်ဆိုတော့ကျွန်မပြီးွားတယ်ကျွန်မပြီးွားတော့ဒီသူတို့နဲ့55ရက်လုံးနေ့တိုင်းတွေ့နေရတယ်နေ့တိုင်းမြင်နေရတယ်သူတို့ရဲ့တွေ့တဲ့ပုံစံလေးရောကောင်းလေးလေးဆိုလို့ရှိရင်ရောက်ခါကျဖက်ရွှေလေးတွေအသားဖြူဖြူလေးတွေပေါ့နော်အဲတရုတ်လေးတွေလိုဂျပန်လေးတွေလိုရောအမ်ဒါကတော့နေဆုံးရပြီးရောလေမဲတူပြီးရောအဲ့လိုမျိုးကြီးကိုရှိမှာပေါ့နော်ပြီးရောသူတို့က KNU ဆရာက train တော့အရင်ပြင်းနေအကိုရဲ့ပြင်းနေဆိုတာကတော်တော်ပြင်းနေနေပူထဲမှာမတက်ရဆိုကောင်းလေးဆိုဘူးလဲညီမကတန့်လေးနဲ့ညီမတော့အဲ့လိုမျိုးတနန်းခွဲမှာဆိုရင်အဆောင်နဲ့နေရမှာမဟုတ်ဘူးရဲဘော်လေးတွေကတော့သူတို့ဘာတိုက်မှာနေရညီမတက်တက်လေးပေါ့နော် main ကလေးလဲတယောက်တည်းဖြစ်ပြီးတော့အဲ့ဒီမှာဟိုတနန်းသူလည်းမဟုတ်တော့အဲ့မှာကိုတန့်လေးနဲ့ပဲကိုနေတာပေါ့အဲ့မှာဆိုညီမတန့်လေးမှာလာပြီးဖြော်ရည်လေးအမဒါစားလေးပေးပါအောင်ဖြူရှင်လေးပေးပါအောင်ရည်လေးတိုက်ပါအောင်သူတို့ရည်တန့်မတော့ရအောင်လေမြည်အဲ့ဒီဘေးကချောင်းရည်ပဲတောက်ရတာဆိုတော့ချောင်းရည်ကတမင်ကိုမတောက်ရအောင်တောက်ရမှာမရှိရတမင်ကိုမတိုက်တန့်ဩဟုတ်မရှိလို့လေတောက်ရမှာမရှိလို့အဲ့တောက်ရမရှိလို့ရည်တန့်ဟိုးအိုးဒေါ်လာဆိုတော့ရည်တန့်မရအောင်ရည်တန့်မရတော့တော့သူတို့ကိုဘယ်လိုဘယ်လိုဟောမလဲပတ်စံနဲ့တအားကုန်တယ်နော်ရည်တန့်ကြတော့သူတို့ဘယ်တောက်ချင်တော့အဲ့မှာရွာကရောင်းတဲ့ဟာလေးတော့ရှေ့ဝယ်တောက်ပေါ့အဲ့ခါကျတော့ဟုတ်ရေပဲတောက်ရရခါကျတော့အဲ့လိုမျိုးဓာတ်စားနေဆိုရင်တို့ကရေတန့်လေးဆိုညီမရေကက်လေးစုထားပါတော့ဒီကက်လေးကွက်ကိုဝယ်ပြီးစုအဲ့တို့အရင်ပြစ်လဲရမူးလဲရရှင်ကိုစင်မှာဆေးလေးစောင်းထားတို့အဲ့လိုမူးလဲပြီးဆိုအဲ့ဆေးလေးတိုက်ပန်ကားလေးအပန်ကားဆိုလို့ဖက်စီပန်ကားလေးတွေဖွင့်ပေးဓာတ်စားရတဲ့ဘာလို့ဆိုလူအရင်များတော့ဆေးဖွဲ့လဲမနိုင်အောင်ဆေးရရှိပေမဲ့ဒီလူ400စာကိုတရက်အထုပ်400တိုက်ဖို့ဓာတ်စားမလောက်ဘူးလေနော်ဓာတ်စားမလောက်တော့အရင်နေမောဖြစ်တဲ့အချိန်မှာဓာတ်စားပေးရတော့ကိုကဓာတ်စားလေးယူထားတို့အဲ့လိုဆိုဒါသားလေးတိုက်ပေါ့သူတို့ relationship ကအဲ့လိုဖြစ်နေတာကိုပဲညီမနဲ့ကအဲ့လိုဖြစ်နေတော့ကိုစိတ်ထဲမှာလည်းသူတို့ပဲရှိတယ်ညီမယောက်ျားလည်းမသိဘူးသူကယောက်ျားလည်းအယုံတော့မရှိဘူးသူလည်းသူ့အနေနဲ့သူတော်တဲ့သူလည်းသူလေးချင်းညဝင်တော့ပေါ့နော်အဲ့လိုဆိုတော့ကိုမောင်လေးကိုတူလေးကိုအကူလေးပေါ့နော်အဲ့လိုစိတ်လေးလေးပဲရှိတော့ဟိုတခြားမျိုးဝလူတွေလို့ညီမစိတ်ထဲမကြောက်ဘန်တိုင်းပြောရရင်လေစိတ်တက်မကြဘူးပြီးတော့ဒီအရွေးတစ်ခုမြင်နေရတော့ဟိုစိတ်တက်မကြဘဲနဲ့အများနဲ့ active ဖြစ်နေတယ်ပေါ့နော်အဲ့လိုလိုပေါ့အဲ့လိုဖြစ်နေတယ်ပေါ့ဆိုတဲ့အခါကျတော့ဟိုဘယ်လိုခေါ်မလဲဟိုဝမ်းနေရတဲ့အချိန်စိတ်ညစ်ရဆိုတော့ရှားတယ်ပေါ့နော်တန်းတန်းကာလာတော့တုံလေးမှာအမတ်အရဆုံးအချိန်ပဲအဲ့ဒီ45ရက်နှစ်လတော့လေအဲအမတ်အရဆုံးအချိန်ပဲပေါ့အဲပြီးတော့မှဒီဒီတဏ္ဍာတဏ္ဍပြီးတော့တဏ္ဍပြီးတော့အဖွဲ့ကြီးခွဲတဲ့မြို့ပြန်တဲ့လူတွေပြန်တဲ့စခန်းမှာကြံခဲ့ပြီးတော့တက်စုတက်ခွဲဖွဲ့မဲ့သူတွေရှိတယ်ဒီတော့အဲ့အဖွဲ့ကြီးကြတော့အဖိုးကအဖိုးနဲ့ညီမကအတူနေရအောင်အတူနေရပြီးတော့အဖိုးဆိုတာတိတ်ရင်မူပေါ့နော်ညီမတို့ဟန်ဟန်ဆက်ကဆိုပြီးမှားခေါ်တယ်အဖိုးလေ
အဲ့သူကပဲအတော်နေစက်တောင်ဝင်ယူလိုက်ဆိုတော့စက်တောင်ဝင်ယူလိုက်ဆိုတော့တို့ထောက်ဖို့ကိစ္စပေါ့နော်ထောက်ထောက်ဖို့ကိစ္စတောင်ဝင်ဆိုတော့တို့ဒီမှာရှိမရအယောက်200ပေါ့နော်ညီမတို့နဲ့အတူဒီစခန်းမှာနေရဆိုအယောက်200ကိုတို့ရဲ့ဟိုမောင်မီတို့အောက်ခံမောင်မီကအစအဲဆေးလေးအစုံယူနီဖောင်းကအစအဲကိုကယူပြီးပြီးတော့တို့တို့ကအကိုရဲ့ဝယ်ပေးရတာလေဝယ်ပေးရတော့ပင်မနဲ့လို့လည်းမထင်ဘူးပေါ့နော်ငါဒီဟာတောင်းနေရတယ်ငါပါဝင်နေတယ်ပေါ့ဆိုတော့သူတို့ကလည်းအဲ့လိုမျိုးကို့ဘော်လည်းအမကြီးတယောက်လိုပဲအခုထထိပဲသူတို့စိတ်ထဲမှာလည်းရှိရပေါ့နော်ဆိုတော့အဲ့လိုမျိုးချောင်းခါကြတော့အရင်ထူထူတူဟိုအမကို့စီမှာနေဒီတရက်တိုင်းရက်တိုင်းကအမှတ်တရကြီးပဲဖြစ်နေတာပေါ့နော်သူတို့ကဟိုအဖွဲရအလူညာတော့အစကားရလည်းမျိုးစုံပေါ့သူတို့စကားရနားထောင်အဲဟိုလိုရှောက်ရှာဒီလိုရှောက်ဆပေါ့အဲ့လိုမျိုးလေးပေါ့အဲတော်တော်ဆိုးဆိုးဝါးဖြစ်သွားတာကအဲ့မှာအမေနေမကောင်းတာကတော်တော်အမှားရလူကအရန်ဒေါင်းသွားတာပေါ့နော်အဲ့တော့ကလည်းဘလို့ဖြစ်လဲဆိုတော့အမေကနေမကောင်းဘူးဆိုတာကိုညီမတော်ရမှာမဝင်ကလေးကအဖေကပြောတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ညီမကအဲ့တော့ကဆိုအမေမတွေ့တမီးမတွေ့အမေဖမ်းနေလေဒါမတွေ့အဖေဖမ်းနေအရန်များရင်လေအရန်များတော့ညီမအိမ်ကိုမပြောင်းစေချင်ဘူးမပြောင်းစေချင်တော့အဖေလို့အိမ်ပြန်ဖမ်းခံရမှာနော်လို့ပြောတဲ့အခါကျတော့အမေကလည်းမသွားဘူးအဖေကလည်းမတော်ပါနဲ့ဘာဖြစ်သွားလဲဆိုတော့ခန်းနာအဲ့ရကင်ဆာကခန်းနာရဲ့လို့ပြောရင်လောကစစ်စစ်ရတော့မှာလေအဲ့ဒီအချိန်မှာဒီအမညီမတို့နေရဒိန်းတော့စရာပေါ့နော်အနှိမ့်တယ်စရာတွေ့ပါအဲ့မှာအကိုရင်အဲ့မှာလည်းလောကသွားတာမေကဘလို့သွားလဲဆိုတော့ညီမအမေကကင်ဆာမရှိပေမဲ့သူ့ကိုအဟာဝါပေါ့နော် nutrition ဆရာဝန်နဲ့ဆက်ပြပြီးတော့အစားအသောက်ကျွေးရလေအဲဥနီဘလောက်စားရမယ်ကညို့ဘလောက်စားရမယ်ဘီရူဘလောက်စားသူ nutrition fat နဲ့သူကသွားတာအမေကကျွေးရတာပေါ့နော်အဲ့ချိန်မှာအဲ့ဒီရအနှိမ့်စရာကအဲ့ဒါတခုမှမကျွေးခိုင်းအောင်ကိုရဥနီလည်းမကျွေးခိုင်းအောင်ဘီရူလည်းမကျွေးခိုင်းအောင်အာလူလည်းမကျွေးခိုင်းအောင်ကညို့လည်းမကျွေးခိုင်းအောင်သူအမေကအဲ့မှာရင်တလားလောက်တွေးမှာရင်ဘဝကိုလုံးဝကိုဘာဖြစ်သွားလဲဆိုတော့ဟိုကိုခန်းကတော့ဘုံနဲ့ကြာပါဖြစ်ချင်တော့အမေစားပြတဲ့အချိန်မှာညီမကတော်ရမှာခုနကလို့ပေါ့ကိုအာရုံနဲ့ကိုပျော်နေရလीနော်ပျော်ပျော်နေရဆိုဒီဖွင့်နေတယ်ကိုအမေရောအဲ့မှာ line ရရင်ညီမအမေရောဖုန်းခေါ်ရရှိတယ်ဗီဒီယိုခေါ်ရရှိတယ်ပေါ့နော်ဒါပေမဲ့အမေကလည်းကိုစိတ်ပူမှာဆိုတော့အာအမေနေကောင်းတယ်ပဲသူကအမေအဲ့လိုပြောတာဘေးနဲ့အမျိုးတွေကလည်းအရင်ခက်ကလို့ပေါ့နော်ညီကအဝေးမှာဘာလုံးနိုင်မှာမလုံးနိုင်ဘူးပေါ့နော်အဝေးကလူစိတ်ပူမှာဆိုတော့ဘာမှမပြောကြဘာမှမပြောကြညီမတီးတဲ့အချိန်မှာအရင်လက်လွန်သွားပြီအရင်လက်လွန်သွားတဲ့အချိန်မှာနောက်ဆုံးမရတော့အမေကလုံးဝလဲသွားပြီဆိုတော့ရန်ကုန်ပြမရမယ်ဆိုတော့မှရန်ကုန်မှာအိမ်မပေးမနေခိုင်းရဲဦးလို့နော်အိမ်မပေးမနေခိုင်းရဲတော့ရန်ကုန်မှာအိမ်ငားတယ်အိမ်ငားပြီးတော့နော်တော့ရှိရလို့ရနာလေးထုခွဲရောက်တာပေါ့ဆရာပြတော့အပီးသေးရလေအင်းကခပြီးတော့ထားတော့အဲ့မှာလေအင်းကိုဆေးအောင်သွားတော့အမေကကိုခံအားတအားကြနေရောသူ့ကန်ဆန်ဆေးကကြောရိုးထိပြက်နေဆိုတော့ဒါ final stage ဖြစ်သွားပြီလေနော် final stage ဖြစ်သွားပြီဆိုတဲ့အခါကျဘလို့မှမရတော့ဒါပေမဲ့ညီမအဲ့ချိန်မှာကိုကူကိုလိန်လိုက်တာအမေနေပြန်ကောင်းပါဆိုတော့ပြီးတော့လိန်တာပေါ့နော်ကိုကူလိန်တာပေါ့တကယ်တော့အဲ့ဒီအချိန်မှာကဆရာဝန်ကလည်းဒီအီမိုကိုဘလို့မှမသွင်းသွင်းပေးလို့မရတော့ဘူးပေါ့နော်အမေကကိုခန္ဓာတအားကြတယ်နော်ကိုခန္ဓာတအားကြတယ်ဒီမိုကိုသွင်းပေးတော့သူကဆရာဝန်ရဲ့လည်းမပြောဘူးအကိုပဲဖြစ်ချင်တော့အမေကိုကုပေးနေ specialist ဆရာကြီးကလည်းဒါ तू ကတော့ covid ကာလကြောင့်မလာဘူးလို့ပြောပြမယ် तू လည်းတိကြည့်ရရှောင်ရတဲ့ပုံပေါ်ပါတယ်တိလာအကို तू လည်းလေအစကဘလို့ခေါ်လဲဟို NAD သူလည်းရေရေတောက်ပဲဆိုတော့သူလည်းရှောင်ရတဲ့ပုံပေါ်တယ်ပေါ်တော့ဆရာရဲ့လည်းလာမတွေ့နိုင်ဘူးဆရာရဲ့လာမတွေ့နိုင်တော့ချာဂျန်နရယ်ဆရာမနဲ့ပြတော့အမေကစိတ်ယုံလေးမှာပဲနေတရားချတရားချဆိုးဆိုးဆိုးလာတယ်ဒါပေမဲ့အမေကလည်းတအားစိတ်မာတာသိလားအမေကသူလာခဲ့မယ်ဆိုလို့ရှိအမေကလည်းမလာနဲ့ငါသမီးနေလိုက်ဖန်ခံရမှာပေါ့နော်ဒါပေမဲ့သူလည်းလာစီချင်းနေမှာပေါ့နော်ဒါပေမဲ့လာစီချင်းနေမှာသူကခုနလိုပေါ့သူ့ဘဝမှာငါအမေကောင်းတယောက်ဖြစ်ခဲ့တယ်ငါသမီးကလည်းငါ့ဘေးထဲမှာထောက်လျှောက်ရှိခဲ့တယ်ပေါ့နော်ဒီခဏလေးအတွင်းလာလို့သူ့သမီးအဖမ်းခံရရင်ပိုဆိုးပါလိမ့်နော်အဲ့ဒါညီမအမပြန်မလို့တယ်ပြန်မလို့တော့လေညီမယောက်ျားလည်းတားတယ်မပြန်နဲ့ပေါ့နော်မလုပ်ပါနဲ့ဟိုသူတို့ပြောတာဆုံးလေဆုံးမလို့ကိုတားတော့ကိုကဟုတ်ကောဒါသမီးတယောက်နေနဲ့နောက်ဆုံးချိန်မြင်ချင်တာပဲလေဒီမှာဘာလို့တော့မဟုတ်ဘူးကိုအကွယ်ဒါပေမဲ့အဖိုးကလည်းတော့ပြီးမသွားအောင်အဖိုးကလည်းမသွားနိုင်ပေါ့နော်မတော်ပေါ့နေမရဘူးအဲ့အာသွားမယ်ခုနကလို့ညီမခေါက်ခါရေးဘူးတဲ့အတိုင်းပေါ့နော်သွားမယ်မသွားဘူးပေါ့နော်သွားမယ်မသွားဘူးငါခံဝင်ထိုးရမလားပေါ့ဒီဘော
ခုနခံဝန်ထိုးရမလားဆိုတော့လေဟဲ့အဲ့ဒီထိမာရဒီအများကြီးပပဆက်ဆက်တွေအသက်ခံနေရပြီလေကိုယ်ဒီဆန္ဒပြတဲ့လူငယ်လေးတွေအသက်ခံရခုနပန်းပန်းဆိုင်ပန်းပိန်တော့ဆိုထားမှတော့အဲ့လိုမျိုးမှလည်းကားတိုက်ပြီးခံနေရတယ်ဆိုတော့အားဒါရငါမတရားဘူးပေါ့နော်တစ်ဖက်ကကြောက်လည်းဟိုကငါအမေပေါ့နော်ဒီလိုအဲ့လိုမျိုးကြီးအရန်နေ dream high ဖြစ်ပြီးတော့လေအဲ့လိုမျိုးကြီးရှုပ်ရက်တွေထက်ပြီးတော့အရန်ကိုအဲ့ဆယ်တပတ်ဆယ်ရမကောင်းဘူးနော်15ရက်လောက်နှစ်ပတ်လောက်ကလူကလုံးဝကိုဒီဒေါ်လာရေးဘက်ကိုမသိနိုင်ဘူးဒါပေမဲ့ညီမကသာမသိနိုင်တာညီမကဘယ်လိုခေါ်မလဲညီမရဲ့ profile မှာညီမရဲ့ page မှာညီမဘာမှမဖြစ်တယ်လို့ပဲဘာလို့လဲဆိုတော့တခုခုတင်လာရင်တို့တွားပြီးဆွဲစီမှာဆိုလို့အင်းရအေးဘူးအေးဘူးအဲ့လိုမျိုးဘာမှမဖြစ်တယ်လို့ပဲညီမနေဖြစ်တယ်လို့နေရအမဖြစ်တယ်လို့နေရဘောကြီးကအဲ့လိုမျိုးဆိုတဲ့ခါကျတော့အမနောက်ဆုံးကတော့အမေကသူဆုံးငန်းနေ3ရက်အထိကိုဘာဖြစ်လဲဆိုတော့သမင်းစားပြန်မှာအမေဘာမှမဖြစ်ဘူးသမင်းရဲ့ตัวนี่อะยังใส่ถ่ามาดิล่ะอะเมบ้าไม่ปูอะนาชิเนี่ยซี้ชิเลยตะงั้นนี่บ้ามาใส่มาอะยังใส่มาอะตันแล้วมาอืมแล้วไปจ้าแล้วตัวมอร์ฟีนนี่เว้ยโทรว่าล่ะเมียก็တော့ตัวไม่ป้อนไหนเนาะแล้วไอ้เฉยมากูอ่ะตัวมันซ้อมเนี่ยตีกันมาตัววิดีโอก็ขอเนาะตีไล่อยู่อ่ะอะเมไม่ย่าหรอกเนาะอะน้องนี่จ้าแล้วมาฟุ้งซ่าอะเมอะเมอยู่ซ้อมมาเลยอ่ะสอแล้วไม่เอาชัดชิ้นแม้ป้อโหบดุก็แล้วไม่ขอไอ้อ่ะลูกเนี่ยก็เลยไม่รู้ขอကြည့်ရတိုင်းညီမဟိုမျိုး sorry ပြန်လာမှာဆိုလို့အဲ့လိုချက်ချင်းတချို့ဟာအဲ့လိုမျိုးပေါ့အဲ့လိုမျိုးအဲ့လိုမျိုးလည်းပဲဟိုစာအဲ့ဒီကဘာရတော့တော်တော်ကြီးစိတ်ထိခိုက်ရတယ်ပေါ့နော်ဟုတ်ကောဘာတော်တော်ကြီးစိတ်ထိခိုက်ပြီးတော့အဲ့လိုမျိုးဆိုင်တန်ကတစ်နှစ်လောက်ထိခံရတယ်ပေါ့နော်အဲ့တစ်နှစ်ဝတ်တီတစ်နှစ်ပေါ့နော်အဲ့မျိုးဝတ်တီတစ်နှစ်လောက်ကိုညီမကအဲ့ဟုတ်ကောဟိုအပြစ်တင်တဲ့စိတ်ပေါ့နော်အပြစ်တင်တဲ့စိတ်နဲ့တစ်နှစ်ညတိုင်းကိုလေညတိုင်းကိုအိမ်မမှတ်တာအမေကိုဘလို့မှတ်လဲဆိုရင်ဘယ်ခေါ်လဲအမေကိုစေးကုပေးနေရတယ်ဆိုတော့မှတ်တာလောကတစ်နှစ်တတိအမဆိုဘလို့ဖြစ်လဲဆိုတော့ညရေအိမ်မပြောတော့ညညရေလေအညညရေအိမ်မပြောအိမ်စေးပိုင်းတောင်းရတယ်ပေါ့နော်အနောက်ပိုင်းကျတော့လေဟိုခုနလိုပေါ့ညီမကဟိုနားလို့ပြန်ကောင်းတာတခုပါညီမပတ်ဝန်းကျင်မှာဘေးမှာညီမဘေးမှာရှိတယ်ဗျာညီမပေါ်အရင်နားလဲပေးအရင်နားလဲပေးဟိုအရင်နားလဲပေးဆိုဟိုညီမယောက်ျားကိုပြောချင်တာမဟုတ်ဘူးပေါ့နော်ဟိုယောက်ျားတက်ဆက်ပြောချင်တာမဟုတ်ဘူးညီမရှိရဲ့လူတွေကအရင်နားလဲပေးအရင် supporting ပေးတယ်ဆိုတဲ့အခါကျတော့ကိုကအဲ့မှပေါ်နေစိတ်သက်သာရရတာပေါ့နော်အဲ့လိုမျိုးပေါ့နောက်ပိုင်းတော့အမေဆုံးခုနကလို့အမေဆုံးမင်းအမေဆုံးမင်းရောတပတ်နေတော့တခြားအဲ့ရွာလေးမှာစွန့်သက်ကတော့ရဲဘော်တွေကိုထမင်းခေါ်ကြွရပါတော့။အသူတို့တွေ့ရောလဲအကိုရဲ့စိတ်ကသူတို့အော်မာဒီမာမင်းရောလဲသူတို့ထမင်းကောင်းဟင်းကောင်းစားရတယ်ပေါ့နော်။အဲ့ပေါ်တော့သူတို့ကလည်းလေးဘုံကြီးချောင်းမှာတိတ်တာတိတ်တာရှယ်ပလန်နဲ့တိတ်တာလားမစားရတာ။အဲ့သူကလည်းရှယ်တိတ်တော့အော်ဘလို့ပြောလဲငါမေးသေးတာသူတို့ထမင်းကောင်းစားရတယ်ပေါ့နော်။အဲ့လိုမျိုးပေါ့။အဲ့သူနဲ့ပဲဆက်ပြီးတော့နေဖြစ်တာပေါ့နော်။ဆက်ပြီးတော့နေဖြစ်ပြီးတော့ပါပဲ။အဲ့မှာမှာသူတို့တက်စုတက်ဖွဲ့ခွဲပြီးတစိစစ်ကြောင်းလေးအဲ့အဲ့ကိတော့အဲ့တော့စစ်ကြောင်းမခွဲသေးဘူးတက်ဖွဲ့ခွဲတာပေါ့နော်ဘသူကပဲတက်ခွဲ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 သူတို့ကဘာလို့လဲဆိုတော့အဲ့တော့ကဆိုရန်ကုန်ဝင်မဲ့သူတွေရှိရဲ့ AWD ဝင်မဲ့သူတွေရှိဂိုးဝင်မဲ့သူတွေရှိရဲ့အဲ့လိုနဲ့ပြန်ခွဲမျိုး training နဲ့ပြန်ပေးပေါ့နော်အဲ့လိုမျိုးတိုက်ပွဲကကရင်ဘက်မှာညီမအဲ့တော့ကနေခဲ့တာဖျားသုံးစုဘက်မှာလေဖျားသုံးစုဘက်မှာဆိုတော့အဲ့ခါကျတော့တိုက်ပွဲကအခုလောက်ထိမရှိသေးဘူးမရှိသေးတော့အဲ့လိုမျိုးပြောညီမတို့အဲ့ဒီရောကနေတဲ့နေရာနဲ့ကိုယ်ပဲပြောမိတာဆိုတော်တယ်မှာဆိုပေမဲ့ညီမကအဆောက်အအုံ travel blogger လေးနော် travel blogger မှာကိုကဟိုလို vacation ကိုတိုက်တဲ့သူမဟုတ်ဘူးဖြစ်စံတဲ့သူခင်ရာရဲ့ line လေးရတဲ့သူတိုက်တာမဟုတ်ကိုကအဲ့လိုအဲ့တော့ adventure ကိုကြိုက်တဲ့သူမျိုးဆိုတော့ညီမပြောတာပေါ့ဒါစမ်းချောင်းပတ်တိပဲပတ်တိပဲပြီးတော့အမှစမ်းချောင်းသူကညီမတို့နေတဲ့နေရာကအရင်တုန်းကအဘန်ဒီစကန်ဆိုတော့ဘင်္ဂလိုလေးရှိရယ်အဲညီမတို့အဲ့ဘင်္ဂလိုပေါ်မှာတက်ဩကတိအဲဘင်္ဂလိုကနေဆင်းလိုက်ထိုင်းလန်းကားလောက်ဆင်းလိုက်ပြီးနောက်မှာချောင်းအကြီးဟိုချောင်းကဟာမလားရေဆိုတာစီးပြာပြီးအေးနေတာညီမအရန်ကြိုက်တာအဲ့နေရာကိုလေညီမအဲ့နေရာနေမွှေ့ရှင်သိလားအာမတိဟိုမိုးရင်းရေကြီးတော့အဲ့ကွာမော်ထိုက်ရောက်နေသလိုပဲအဲ့လိုမျိုးဆိုတော့အဲ့မှာအဲ့သမီးရေချိုးလဲရေချိုးလဲအဲ့ချောင်းမှာပဲသမီးချက်ဖို့ရေယူလဲအဲ့ချောင်းမှာပဲအဲ့လိုမျိုးဆိုရခါကြတော့ဒါပေမဲ့ညီမတို့ကကိုယ်မပြောင်းချင်ဘူးနော်အဲ့နေရာအရင်ကောင်းတာကိုပေါ်တော်တယ်မှနေသူများသမားရယ်ကတော့အဲ့လိုပေါ်ကပြောနေတာကတော့ထောင်းနေတယ်ကအရင်နေပြောနေတာအဲ့မှာကအရင်ကြာသွားတာကိုကိုမသိရဟုတ်တယ်အဲ့လိုအရင်နေပြောနေတာကြာတာ
အဲ့တော့ဆိုတော့ဟိုကသူတို့အဖွဲ့တဖြည်းဖြည်းသွားတဲ့ခါကျတော့ဘာဖြစ်လဲဆိုညီမတို့နေရာကြီးကနာမည်ပေါက်သွားရောနာမည်ပေါက်ပြီးတော့အခုမမ့်ချိန်မှာဟိုမှာမကတာဆိုတာရှိရဲ့လေအမဘုံနာကျဲသွားတာလွန်ခဲ့တဲ့6လလောက်ကပေါ့အဲလွန်ခဲ့တဲ့6လလောက်ကအဲ့မီကညီမတို့နေခဲ့တာအဲ့တော့အမနေရာပေါက်သွားတော့အမတင်းမဖိုးကမဖြစ်ဘူးနေရာပြောင်းရတော့မယ်ဒီနေရာမလုံးချုံတော့ဘူးပေါ့နော်ပြီးတော့အဖိုးနာမည်နဲ့လည်းဓာတ်ပေါ်ဟာ TV မှာသစ္စာဘောင်လောက်ကောင် KNU ကဘာညာဆိုတော့သူ့ပုံကြီးနဲ့လေးတက်လာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတတိဝထမ်းပြေးပေါ့နော်တက်လာတော့အနေရာပြောင်းတော့ညီမအဲ့ရနေကော့ကရိတ်ရောက်သွားတယ်ကော့ကရိတ်ရောက်သွားတော့ကော့ကရိတ်ဆိုမှကော့ကရိတ်မျိုးမဟုတ်ဘူးပေါ့နော်အဲ့ကော့ကရိတ်ခွေမှာရှိတဲ့ရွာလေးမှာရောက်တာရွာကလည်းအကိုရဲ့အဖိုးကလည်းညီမတို့ဟို privacy ကိုအတိအကျစိတ်ပူလို့ဆိုမှတတ်ထားလာလေရွာထဲမှာဘယ်သူမှမရှိစေးစားရင်လည်းမရှိလူလည်းမရှိဘယ်သူမှမရှိဘူးချောင်းတားကြတယ်ပေါ့နော်မိလည်းမရှိရေလည်းမရှိဒါပေမဲ့အိမ်လေးရတော့လေကြီးကွာအိမ်လေးညို့မျိုးအဲ့လိုမျိုးမှအဲ့လိုမိုးလုံးနေလို့နေရတာပေါ့အကိုရဲ့ပြောချင်တာကဒါပေမဲ့ရေတော့ရှားတာပေါ့နော်အဲ့မှာနေတော့နောက်ဆုံးညီမတို့နဲ့ကြံတဲ့တဖွဲတဖွဲဟာရှေ့တန်းဒီ concrete ဘက်ကိုရှေ့တန်းဖတ်သွားတော့ညီမတို့နားမှာရဲဘော်မရှိတော့ဘူးရဲဘော်ဆိုမရှိတော့ပဲမဲ့ဒီယုံပေါ့နော်အဲ့ဒီယုံဒီဘယ်ခေါင်းလဲအထိုင်ယုံပုံစံဖြစ်တာပေါ့အထိုင်ယုံမှာရှိရဲ့ရဲဘော်လေးတော့ရှိတာပေါ့အဲ့လိုပြောတယ်ပဲညီမနဲ့ကြံရဲ့ညီမအဲ့ဒီ concrete ခွေမှာလည်းအဲ၈လကြာတယ် concrete ခွေမှာလည်း၈လကြာတယ်အဲ့လိုပဲနေနေနေတော့ညီမကခုနလိုပေါ့ဟိုအပြင်လဲตั้วขึ้นได้ดูไม่หอบเลยตะชาနိုင်ငံนี่แหละตั้วขึ้นได้ดูไม่หอบတော့พี่ดีแน่มาเว้ยตรุเนี่ยหนีย่าราวญาติก็ปูไปแล้วสิทธิ์ลงชုံแล้วขันษาอ่ะป่ะเนาะลงชုံแล้วไอ้มาหนีผิดหนีผิดเนี่ยบ่ผิดเลยสรเอารอบบ่ายมาคอนกรีตไตปวยนี่ผิดတော့เออลีเนี่ยคณะคณะลาล่ะลีเนี่ยลาတော့หัวไม่ผิดတော့อูบ่รู้ขอเลยโหตะคาจ้ะတော့ไอ้ญาติบัดจีลีลีเห็นบ้งหาเจ้าสนนาหีควยဘုံလာကျဲတော့အမလို့ခေါ်လဲဒီညီမတို့အိမ်တန်းလေးပဲညီမတို့ကချောင်းပေါ့နော်ချောင်းကြီးရဲ့ဒီဘက်ကန်းဆိုရင်လာကျဲတာချောင်းရဲ့ဟိုဘက်ကန်းကိုလာကျဲတာလာကျဲတဲ့အခါကျတော့အမအဲ့ဒီအသားလည်းအကျယ်လေးင်းသားလည်းနှိမ့်နှိမ့်လေးကိုလေဆိုမအဲ့ဒါနေပြီးဒုံးဆိုအတိုင်ဆိုလေအဲ့လိုမျိုးနှစ်ခါလောက်ကျဲတော့အကိုရဲ့ညီမဘလို့မအောင်အဆင်မပြေတော့ဘူးပြောအဲ့လိုမျိုးလက်နဲ့ကြီးရလဲလက်နဲ့ကြီးရမနဲ့တိုင်းတီးတန်ပါမနဲ့ဆိုရင်အာဒုံဒုံ9နိုင်လောက်ဆိုရင်လက်နဲ့ကြီးတန်ညနေဆိုရင်နှစ်ခါကြားရတယ်မနဲ့တစ်ခါညနေတစ်ခါဒုံဒုံဒုံလက်နဲ့ကြီးတန်ကြားတော့ဒါပေမဲ့ညီမတို့ကလက်နဲ့ကြီးရဲ့စက်ကွင်းထဲမှာမရှိဘူးဒါပေမဲ့ခုနကလို့လေးရင်ကိုတအားကြောက်သွားတာတအားကြောက်ပြောလေအမညာညာဆိုရင်လေအမျိုးအိတ်မပြောလင်းလာတော့မလားလင်းလာတော့မလားပေါ့နော်အဲ့လိုမျိုးလင်းလာပြီးတော့ညီမတို့နေရာကလည်းခြောင်ကြိုက်မဲ့တိတာရယ်ပေါ့နောက်ခါလို့တော်ထဲမှာလေးကုန်လိုမျိုးအိမ်လေးတွေဆိုတော့လေပေါ်ကနေကြည့်အမိုးတွေကတန်းစီနေရမယ်ဆိုတော့တိတာတော့အဲ့နဲ့ပြီးတော့အဲ့မဖြစ်တော့ဘောနော်အဲ့လိုလည်းမပြောတော့ညာညာဆိုအဲ့လင်းရုံတောက်တာပြီးတော့တခြားဒီညီမတို့နားမှာမဟုတ်ဘူးနဲ့ဒီကော့ဂရုပ်မှာသူတို့လာလာပြီးတော့ဘုံကြီးရည်လည်းရှိရင်လေးနဲ့ပြီးတော့ညီမတို့ကအဲ့ထဲမှာအတိုင်းဘက်ကတွင်နေအင်တာနက်ပဲရတယ်ဖုန်းလိုင်းလည်းမမီဘောနော်ဖုန်းအင်တာနက်လည်းမမီဖုန်းအင်တာနက်ကိုမီနည်းနည်းဝေးတဲ့နေရာမှာတက်ပြအောင်လည်းမတသုံးရတော့ဖုန်းလိုင်းကလည်းမမီအင်တာနက်လိုင်းကလည်းမမီလင်းကဘုံကျဲဆိုတော့ဒါမဖြစ်တော့ဘူးဘောနော်ဘာဖြစ်ဆိုကိုယ်အလုံးကအဲ့အချိန်မှာထောက်ဖို့ဖြစ်နေပြီလို့နော်ထောက်ဖို့ဖြစ်နေပြီဆိုတဲ့အခါကျတော့ဟိုပါဘောငါကဒီတိုးထဲမှာနေရတော့ဟုတ်ပါပြီရဲ့ဒါပေမဲ့တိုးထဲမှာနေပြီးတော့ထောက်ဖို့မလုပ်နိုင်ရောငါဘွားရပါထူးလို့လဲပေါ့နော်ဟုတ်တယ်မလားကိုကဒီ page ကိုအာကုန် internet ကိုအာကုန်ပြီးမှ funding ရှာတဲ့လူမှာ internet မရဘူးဆိုတဲ့ခါကျဒီ funding နဲ့ညော့သွားတော့လေညော့သွားတော့ကို့လာလှူပါရဲ့လေကို့မသိဘူးကို့ပေးရတဲ့သူရလဲကို့အမကြီးဆိုတော့အညီမက internet မရတော့ internet ရတဲ့ညော့ကိုတွားရရင်အမကြီးကတန်းစီနေရအဲ့လိုမျိုးအမကြီးလောက်ပါအောင်ဆိုတဲ့ဟာကတန်းစီနေတော့စိတ်ကကြာလာတော့ကြာလာတော့ဘယ်လိုဖြစ်မလဲတခခုလုံးမရတော့ပဲပေါ့နော်အဲ့လိုမျိုးနဲ့ပေါ့ပြီးတော့ခုနလိုတော်ရမှာအရင်ကြာသွားတော့ဒီလင်မယားနှစ်ယောက်ပေါ့နော်အိမ်တော်ကြီးကလည်းအရင်အစင်မပြေတော့တာနဲ့ပါရပေါ့ဆိုတော့ခုနလိုတော်စိတ်ဝင်တယ်လို့ပြောအောင်ပါပေါ့အခုရဲ့တည်ရမလားပြောမယ်ဆိုရင်တော်ရမှာနေရကြတော့လေတော်စိတ်ဝင်ပြီးတော့ယောက်ျားကလည်းခုနကသူကဟိုဟိုအစားရရင်သူကလိုရှေ့တန်းသွားမယ်ဟာလိုင်းနဲ့ကင်မယ်တိုက်မယ်ခိုက်မယ်ဆိုတော့မှသူကအဲ့မူးနဲ့ตัวลุบไปมั้ยญาติพี่น้องมาอยู่แล้วตัวเฉิงลงนี่นี่ย่าล่ะปอนเนาะชื่อนั้นตั้วมาเลยဆိုแล้วอพ่อก็ตัวไม่หลบฟูเลยเนาะไม่หลบฟูဆိုล่ะก็ไอ้บ่ไอ้บ่อพ่อก็เลยญาติก็ฉิดแต่ฉิดแต่คาจะมะหนออ่ะเปียญาติก็บ่ลงเลยဆိုตัวตีတော့ตัวตีတော့
မင်းသွားရင်သူ့ဘူးသူစောင့်ရှောက်မှာလဲပေါ့နော်သူ့စောင့်ရှောက်ဖို့တခြားရဲဘော်တွေထားဆိုလဲမသိတော့ဘူးလေလေမင်းကြည့်နေရပဲမင်းကဘာလို့သွားမှာဆိုသူ့မလွတ်ဘူးမလွတ်တော့သူကအဲ့မှာရယ်စိုက်ကူတွေဖြစ်အဲ့ရအမတော်ရက်တွေတောက်ဘီဟာလည်းမတောက်နိုင်ဘူးလေစေကြည့်လို့တော်ရက်တွေတောက်အလင်မြားတွေအစင်မဖြစ်ဖြစ်ပေါ့နော်အဲ့ဒါနဲ့အော်မထူးဘူးဆိုပြီးတော့အမခွေးတအုပ်ကြောင်တအုပ်နဲ့မြို့တက်လာဟဲလိုကိုရဲ့ဆက်လာအတူချုံးမော်နော်เออบ่เนาะท้ายคือပြောလိုက်ရင်ဟိုရင်းနေရတယ်ဟိုကြောင်ကြောင်ရှင်ရှင်နေပေါ့လေเนาะအများအား positive vibe ရယ်ဆိုရဲပုံစံပေါ့เนาะနောက်ကိုလို့စကားပြောလိုက်လဲကျွန်တော်လည်းအများအားကြီးပြောပြောရှင်ရှင်ပြောပြောရှင်ရှင်เนาะဆိုတော့ဟိုတိတ်မတိကြတာပေါ့เนาะအခုဒီမှာကျွန်တော်လေးပြောသလောက်ပေါ့နော်ပေးနားထောင်ရတဲ့လူတော်ပါဟိုတော်တော်ကြီးကိုနင်းနေနေနေဟုတ်ဟုတ်เนาะไอ้คุณน่ะပြောได้มีดาสุเคสอ่ะสิตะโกนเลยไอ้ตรงอ่ะโหจาเนี่ยเอาตรงญาติป่ะเว้ยเนาะเนี่ยเนี่ยเอาตรงๆเลยชี้ไปไอ้อะไรคือบ่เนาะที่อะไรมีบานอกมาจังแกมีบาส่งมาแล้วบ่เนาะส่งมาแล้วโหครับครับๆๆปู่นายอยู่สรแล้วไอ้หนูนี่โหเปล่าว่าเนาะดีแต่ซูดาเนี่ยจองชี้ไปได้เนี่ยชี้อ่ะชี้เลยบ่เนาะนั่นแหละบ่คลีกูไม่ตุ่ยโหลอเมโหคันออกไปแล้วโอ้เนาะอติสตอรี่มาเปิดว่าอาจารย์ไดเอทดีเลยอะหนูนี่จ้าไงป่ะกูก็ไม่คิดดีเนาะถูกดิเอ๊ะถ่ายต้วยมีอ่ะป่ะเนาะอ๋องาตาง่ามีตาดิโหลเนี่ยอ่ะคุณน่ะเปียวรอดตาเลื่อยๆนี่เนาะตอนไลน์นี้เนี่ยมีตาด้วยถ้าว่าโหญาติตะ2นิดอเมซ้องน่ะ2นิดปี่กว่าพี่เลยเนาะ2นิดปี่ออกมา2นิดปี่มาญาติดิโหลสกาก็โหลเปียวได้นะไอ้แค่มันก็เปียวได้อ่ะโอเคครับเอ้ยอ่ะด้วยเบี้ยนี่ป่ะเนาะคุณน่ะเลยงางาเมตาส่วนเองด้วยไอ้ด้วยนี่เนาะตลอดนี้ขันซ่าอ่ะครับว่าญาติเล็กก็บอกว่าหน้าท้องอ่ะตลอดนี้โหแต่ญาติเล็กก็คุณน่ะก็ตีไล่ไม่ทินหรอกนี่เนาะแต่อะไรดิบอกน่ะปีอะไรชื่อไอ้ชาเนี่ยอ่ะนี่อาทินพี่ย่อน่ะโหเป็ดก็เป็ดตอกก็แล้วไม่ชื่อนี่เนาะที่ต้องชอบญาติเมย์นี่ยาวยาตลอดต้องชอบลงเนี่ยสอโหแล้วไม่มีไม่มีอ่ะสรဟုတ်တယ်လို့နေရဆိုမထင်ရဘူးလေเนาะဒါပေမဲ့အခုဒီမှာနားထောင်လိုက်ကုန်လေအဲ့ဒါကိုတွေ့ရတယ်ဆိုအဓိကဘယ်လိုခေါ်လဲဟိုသူများညာပြောရင်တော့ဆုံးရှုံးသွားရင်ရက်လိုက်မယ်ပေါ့ညီမအဲ့လိုမဟုတ်ဘူးဥမာညီမကိုဝရမ်းပါလို့ညီမကိုဝရမ်းလုံးလိုက်လို့မင်းအောင်လိုက်ကနောက်ထားရစီရမယ်ညီမအဲ့လိုမျိုးတွေ့ထားတာသူ့အမှားပဲညီမကိုညီမတကယ်လို့ဝရမ်းမပါညီမတို့လုံးစရာအကြောင်းမရှိဘူးညီမညာဟိုမဝရမ်းမပါလို့ညီမလည်းအနောက်ကိုရနေတိုင်းရှူလေးနေမှာပေါ့အကိုရလောက်တာလုံးမှာပေါ့ဆိုတော့သူလုံးလိုက်တဲ့ဟာတခုသူနောက်ထားပြန်ရစီရမယ်အဲ့လိုမျိုးနဲ့အဲ့လိုမျိုးတွေးပြီးမှပဲနေရပေါ့နော်ဟုတ်ဆိုတော့ trauma တွေဆိုအများကြီးပေါ့နော်ညီမလေးကိုဖြတ်တန်းရတာတိုက်ပွဲကိစ္စတွေမိသားစုကိစ္စတွေအင်တာဗျူးကိစ္စတွေဒီကြားထဲရနေတာပေါ့ဝင်ပြီးနေတော့ပေါ့နော်အဲ့တော့ဒီ podcast ကိုနားထောင်နေမိတော်လန်ဒီလူများအနေနဲ့လည်းပေါ့နော်ကျွန်တော်ဖြတ်တန်းရတဲ့လူတွေရဲ့ဖြတ်တန်းမှုတွေပေါ့ဒါတွေက social media မှာ cloud ကြီးကျွန်တော်တို့ပြောပြချင်တာတွေပေါ့နော်ဒါပေမဲ့အများကြီးဒါအခက်အခဲဖြတ်တန်းခဲ့ကြတာတော့အတူဆုံးရှိနေရနော်အသေးစိတ်အတူဆုံးဟုတ်ကဲ့အားကြီးပေါ့လေနော်ဆိုတော့အဲ့တော့ဟိုတခြား social influencer တွေကိုကျွန်တော်ဒီလိုမလုပ်နိုင်လို့အပြစ်ပြောနေလို့ပေါ့လေမရဘူးပေါ့နော်ဘယ်လိုလဲသူတို့သူတို့ရွေးချယ်မှုတွေသူတို့ပေါ့နော်ဒါပေမဲ့တခုခုဆိုရင်တော့ကျွန်တော်တို့ဒီတော်လိုင်းကြီးမှာပါဝင်တဲ့လူတွေကဘယ်လောက်အခက်အခဲခဲပါဝင်နေရလဲဆိုတော့သိစေချင်တာပေါ့ကျွန်တော်ပုံပေါ်ပါလေးဟုတ်ပါဘူးပေါ့နော်ဟုတ်ဟုတ်ကဲ့နောက်တစ်ချက်ဆိုလည်းရှိပါရဲ့အာ social influencer တွေကိုအားကိုးပြီးလုပ်နေတဲ့တော်လည်းကြီးဘာညာလဲပြောကျွန်တော်တို့ဟိုပျော်ဝင်လုပ်နေကြတာမှမဟုတ်တယ်နော်အဲ့လေနော်ဒါပေမဲ့ကြည့်အောင်လည်းဝင်လုပ်နေရလဲပို့ဟုတ်တယ်ဒါပေမဲ့ကြည့်ကြည့်ရလဲမလို့ဖြစ်နော်ဘာတီးပီးသားအလေဟုတ်တယ်ကျွန်တော်တို့ဒါအဲ့လိုမြင်လို့ရှိရင်ကျွန်တော်အားအသေးပေါ့လေသူတို့ကတော့ဘာရွေးချယ်တယ်ပြောရတော့ဒီဟုတ်တော့မလေး guilty ဖြစ်တာလေအပေါ်တင်းတင်းပြောရတာမနာလို့ဖြစ်တာလေဒါလည်းပါပါဘောနော်ဒီတခြားလူတွေကတော့လုံးနေရသူတို့မလုံးနိုင်ဘူးเนาะသူတို့မလုံးနိုင်တော့သူတို့ကသူတို့တိတယ်အဲ့တော့ပါနေတဲ့လူတွေကိုနည်းနည်းလေးတော့တိအပြစ်ပြောပုတ်ခတ်လိုက်ရမှာအပြစ်ပြောလိုက်ရမှာအမောင်းမခံဘူးလေနော်ညီမလေးကုနာပြောတယ်ပဲသူတို့နည်းနည်းလေးမှားလိုက်တာနဲ့တပွင့်တမတော့ဘယ်တော့ပြောက်ဆောင်နေမှမသိရလူတွေပေါ်လာပြီလေပြင်းတော့တယ်ဆိုတော့ခဏကျတော့ခံရင်းတယ်ကျွန်တော်လည်းလူတွေပဲဆိုတော့လေ Facebook ပေါ်မှာကကျွန်တော်တိတ်မပြောတော့ခံရင်းတယ်ဆိုတော့ငါတို့ကတော့ဟိုသူစုံပြတ်တာနေရတယ်နော်ကျွန်တော်ပြောအောင်ကျွန်တော်ဘဝကြီးရင်းနေပြီးတုံနေရတဲ့အချိန်မှာဒီကောင်နဲ့အိမ်မှာနေနေပြီးတော့ငါတို့လူတော့မင်းတို့ဘာလုပ်ထားလဲတကယ်မင်းတို့ပြောရရင်လည်းလည်းနိုင်ချင်တယ်ပဲဖြစ်ကုန်တော့တကယ်ဟုတ်ဘယ်မင်းတို့ဘာလုပ်ထားလို့လဲအဲရနေပြီးတော့ငါတို့လမ်းပြီးတော့တုတ်ပြပြောနေလဲဆိုရင်ဟာမျိုးကြီးဟုတ်ဘဝကထွက်ထွက်ဟုတ်ညိုထိုက်ဆိုလဲသူညိုထိုက်ဆိုလဲအဲ့လိုပဲတချို့လည်းပြောကြတယ်ညီမလေးကိုမမရရဆို၄ GB ကိုပိတ်စားလာဟုတ်တယ်ဟုတ်တယ်ဝေဘန်တော့ဆိုလေပြောတာဟုတ်တယ်ညမဲ့ဟာမဟုတ်ဘူးသူလဲဟိုပေါက်ကက်ပြောနေတာမဟုတ်ဘူးကွာ
ောเนาะဟုတ်တယ်ဟိုမြင်မတူတော့ရှင်းရှင်းပဲကွာဒါပေမဲ့တင့်ဟုတ်ဟိုပတ်စံကြီးတင့်မှာဟိုလေဘယ်လိုပြောလဲတော့ဟိုသူ့ရဲ့အခန်းကဏ္ဍမရှိတဲ့လူမျိုးတွေအာပြောတယ်အာစိတ်တူတော့အဲ့ဘေးကဒေါသဖြစ်တာတင့်ခုနလိုပြောတာမင်းတို့အဲ့လိုကြုံဘူးလားဘေးဒီခုပြောတဲ့ဟာရယ်စိတ်မုံတပုံတော့မင်းတို့မကြုံဘူးမကြုံဘူးညာကိုလည်းတော့ပြောနေတယ်အဲ့လိုမျိုးဆိုရင်အဲ့လိုပဲညီမကလည်းအိမ်ရပြောရမှာနော်အဲအကိုရီမောင်ရဲ့ရှင်နေရက်လိုက်တော့နေအပြောမခံနေတော့ဆိုတော့အဲ့လိုမျိုးကြာရင်ဘာဖြစ်လဲဆိုတော့ညီမအခုလုံနေတာကအဲ့လိုပြောတဲ့သူတွေအတွက်ညီမလုံနေမှာမဟုတ်တာပဲလေနော်ညီမတို့မျက်နှာညီမတို့မျက်နှာမူတာမှမဟုတ်တာတို့ညီမလို့ပြောထားလိုက်တယ်အဲ့လိုတောင်းကြောင်းပေါ်တော့ထားလိုက်တော့ဒါပေမဲ့ပွဲပြီးရင်တော့နောက်ကနေတွေ့မယ်ပေါ့နော်အဲ့လိုညီမတင်းထားတာညီမမှတ်ထားအကောင့်တွေကခွဲပြီးနေမှတ်ထားတာသိလားဘယ်ကောင်ကဘလို့ပြောတာလဲမှတ်ထားဟိုပဲပြီးနောက်ဆက်ရစီရပါဟဲ့ဟဲ့ဟုတ်တယ်ပြီးလားလည်းတော့ပြောခဲ့သူကငါဘလို့ငါခုဘာဖြစ်နေအဲ့လိုညီမလုံးဖို့လုံးချင်တာဟဲ့ဘာမှမဖြစ်ဘူးဘာတဲ့နောက်တစ်ကြောင်ပြောလိုက်တာအများကြီးတော့ဖြစ်ပါတယ်နော်ဆရာဆက်ဟုတ်ကဲ့ဒီမလေးကျေးဇူးလိုက်တင်တယ်နော်အဲ့ဒါကြောင့်အခုမွေးနေ့တော့လည်းဒီမလေးဟိုမွေးနေ့လက်ဆောင်ပေးတယ်လေအဲ့အင်းလေးဝေးနေတယ်ဟုတ်တယ်အမေနဲ့အမေလည်းဝင်နေတယ်ကိုချင်းစာလို့ဆိုပြတော့နော်ဆိုအဲ့ဒီလေကျေးဇူးတင်ပါတယ်လို့ဒီမှာနော်ကိုကအမေရှိတာတမီးဟုတ်ပါဘူးဟုတ်ကဲ့ပါဟုတ်ကဲ့အမေကိုပူရင်းလိုက်အောင်နော်အခုအဖေဆိုနိုင်ငံသားမှာအနေများတော့ပြောနေတိတ်မရင်းလိုက်ပါအမေမိမိသားပေါ့နော်ဟုတ်တယ်မမခင်မမအဲ့တော့လေဒီမလေးရတနာတွေဟိုလက်ဆော့ဟိုဗာလေဟိုအားပေးပြတာလေအဲ့ခံစားချက်ကလေးဝင်လာတော့ပေါ့နော်ဩဟာတာငါမိတာဆိုရင်ဆိုတာလေးအဲ့ဒါလည်းစကားစားလို့ဘာလို့လဲဘယ်လိုပြောလဲဟိုအရင်ကဆိုတော့ထိုက်ဆိုမသိဘူးလားဆိုသိတာပေါ့ရင်းလဲရင်းသိတာပေါ့နောက်နောက်ကြောက်ကြောက်ပဲဒါပေမဲ့ဟိုအခုကလူမျိုးပေါ့နော်တကယ်ကိုညီမလေးလို့ဟုတ်ကဲ့ရှင်းရဲ့ကြည့်ရဲ့ညီမလေးအဲ့လေရင်းနေသွားတဲ့ခါမျိုးကဒီကာလမှာပေါ့ဗျာစိတ်တူပို့တူတာဒီကိုဟုတ်တယ်တော်ရင်းပြီဆိုကျွန်တော်တို့အစာသိအောင်မသိဘူးဆိုတော့အခုကျမှဘယ်လိုပြောလဲတကယ်ကြီးကိုလို့ခံစားနေရတာဒါလည်းကျွန်တော်တို့အစိုးရကအကောင်ဟုတ်တယ်ဟုတ်ဟုတ်ကဲ့အဲ့တော့ဟိုရေးဒီအကြောင်းလေးပြောပါအောင်ကျွန်တော်ဒီနောက်ထပ်ရင်ဖွင့်လိုက်တာနဲ့ကျွန်တော်အများကြီးဖြစ်သွားတယ်ဆိုတော့ဟိုရေးဒီနားထောင်နေမယ်လေတော့ဆိုတော့နောက်ထပ်ကျွန်တော်ရှင်းသွားတယ်ဟုတ်အော်ဒါရင်းနေရလာတဲ့ဟာတွေဆိုတော့လည်းဒီလိုပဲဖြစ်ပါပဲဟုတ်ပါဒါတကယ်ကြုံခဲ့တဲ့ဟာကိုပြောရတာဟုတ်ဟုတ်လို့ဆိုတော့ကျွန်တော်ကတော့မိသားစုကပြောရင်တော့အဲ့ပေါ်မိသားစုကတော့တော်လိုင်းကြီးလုပ်ပြီးဟဲ့ဆိုရင်တော့ရဲဆက်ဆက်လုပ်ရတာပါပဲတော်လိုင်းကြီးသမားရရအညာညာတတာလုပ်ရတယ်ဆိုတာမရှိဘူးတကယ်လုပ်ပြီးဟဲ့ဆိုရင်ဒီလိုပဲတရွတ်တိုက်ဆွဲခေါ်ရတာပဲညီလန်းချင်းသာမတွေ့မတွေ့မလဲအဲကျွန်တော်ကတော့အဲရန်ကုန်မှာဝရမ်းမထွက်ခင်ကတည်းကပြောထားပြီးသားအထုပ်ကိုသိမ်းတာအချိန်မီအဖမ်းခံနိုင်တယ်အဲ့လိုဆိုတော့ဝရမ်းထွက်ပြီးဆိုတာနဲ့ပြေးမလားထောင်ထဲသွားမလားကြိုက်ကြရွေးဒါဟုတ်ကဲ့ကျွန်တော်အဖေအမေရောအမျိုးသမီးတွေရောအကုန်ပြောထားပါဗောနော်အဲ့လိုဆိုတော့ရွေးမလုပ်မလဲထောင်ထဲသွားမလားဒါမှမဟုတ်ပြေးမလားကျန်တာရပြန်ရှာရရထောင်ထဲရောက်သွားရင်တော့ကျွန်တော်လည်းလှုပ်ရှားခတ်တယ်ဗောဆိုတော့ကျွန်တော်လှုပ်ချင်တာလှုပ်မှာအဲ့ဟာဘယ်ဟာဖြစ်ဆိုတော့ဒါအဲ့လိုလှုပ်တာပဲလှုပ်တာပဲတချို့ရရပြန်ဒရမာဒရမာမဆိုင်တော့လို့ဆောက်ကိုရမရအဲ့လိုပေါ့နော်အဲ့လိုဆိုတော့သူတို့လဲကျွန်တော်ပါပြီဟဲ့ဒီနေ့ညမှာပါလာပြီဟဲ့ဆိုတော့နောက်နေ့တခါတည်းသူတို့လဲအပြောက်ပဲကလောကနေအပြောက်ပဲဘာတခုမှဟိုမဖြစ်ဘူးဒါပေမဲ့အဲတခုတော့ဟိုဖြစ်တာပေါ့ဘာလို့လဲဆိုတော့ကလောမှာကျတော့ကျွန်တော်တို့ကအဲမြို့ကိုအကျိုးပြုခဲ့တာတွေလည်းအများကြီးရှိတာဟုတ်ကဲ့ဟုတ်အဲ့လိုဆိုတော့ကျွန်တော်တို့ဒီကာလမှာပြန်ပြီးငှက်ညာရည်လည်းရှင်းရှင်းနေမှာအဲ့ဒါကြောင့်လည်းကျွန်တော်တို့တချို့ဟာရွတ်တာဖြစ်နေမှာဒါတော့ပြောတတ်ဘူးကျွန်တော်လည်းပေါ့နော်အဲဒါထားဘာလို့ဆိုတော့ဟိုကိုဗစ်ကာလမှာလည်းဒီဟိုတယ်တစ်ခုလုံးကို facility quarantine အနေနဲ့လုပ်လိုက်တာကျွန်တော်တို့တခုပဲရှိရအောင်ဒီဟိုကအဲ့လိုဆိုတော့ကျွန်တော်တို့တခြားမဟုတ်ဘူးကိုမျိုးမှာဟိုတယ်အများကြီးရှိရတဲ့အတိုင်းဘယ် quarantine center အတွက်ကိုအထက်တန်းချောင်းတွေချောင်းတွေကိုသုံးရမယ်စင်စင်ရဲနေရမယ်ယောဂါဖြစ်နေပါလေဆိုလူကစင်စင်ရဲနေရအောင်မဆိုမဟုတ်ဘူးဆိုပြီးကျွန်တော်ကဟိုတယ်ကိုပေးပလိုက်တာအလုပ်အဲ comedy ကကြက်တို့အဆင်ပြေတို့သုံးဆိုပြီးမှလုပ်ပလိုက်တာအဲဆိုအဲဟာလေသူတို့ပြန်ကြည့်ရထင်ပါလေရှိပါရဒါထားပါအောင်ဒါပေမဲ့အဲဂျောက်ရှောက်ကကလောမာက CDN အားကောင်းတယ်ဗျပထမဟုတ်ကဲ့ဟုတ်အားကောင်းတယ်ကျွန်တော်လည်း supporting တေချာပေးနိုင်တယ် my key လို့ပြောလို့အကုန်လုံးပေါ့နော်ရတဲ့ညဖန်နေနဲ့ချိန်ပြီးဒါပေမဲ့ဘယ်လိုပြောမလဲကျွန်တော်တို့မှာ
ဥဆောင်မဲ့လူပျောက်ပျောက်သွားတာဥဆောင်မဲ့လူကပထမဟိုရှမ်းပြည်နယ်စီမံမဏ္ဍာဝန်ကြီးဥဆုံညွန့်လည်းကဥဆောင်ပေးတယ်ဒါပေမဲ့ तू ကအဲဆန္ဒပြပွဲကာလမှာပဲ तू ကအဖမ်းခံလိုက်ရတော့ကျွန်တော်ဥဆောင်မဲ့လူပျောက်သွားတယ်ကျွန်တော်ကိုယ့်ကိုယ်ယုံရတာပေါ့နော်ယုံရတာအဲ့လိုဆိုတော့အဲ့ဒီအားတွေကိုမြင်ပြီးတော့ဩငါတို့လောက်ရတာကိုကဘယ်လိုပြောမလဲစီးပွားလုပ်နေတဲ့အတိုင်းဝိုင်းအောင်ဆိုကိုကူညီမဲ့လူတွေလည်းအများကြီးရှိရဲ့အဲ့ကာလမှာကိုဘယ်လိုပဲခက်ခဲနေပါစေလေဟိုဘာပဲဖြစ်ဖြစ်အဆင်ပြေနေရဆိုတော့ဟေးငါခက်ခဲနေတဲ့ဟာဘာမှမဟုတ်သေးဘူးဒီလူတွေကပိုခက်ခဲရဆိုပြီးအဲ့ဟာနဲ့ပဲကျွန်တော်ကစက်ယုံနေရတာစက်ယုံနေရတာကိုလည်းဒုက္ခရောက်နေရမှန်လေဒါပေမဲ့ကိုထက်ဒုက္ခရောက်နေတဲ့လူတွေရှိတယ်ဆိုတော့စိတ်နဲ့ပဲဒါလောက်ရတာပေါ့နောက်ပြီးဒီကိစ္စကိုလှုပ်ချင်လို့လှုပ်တာလေဘသူမှတိုက်တွန်းလို့လည်းမဟုတ်ဘူးဘသူမှသွေးဆောင်လို့လည်းမဟုတ်ဘူးဘာမှလုံးရှိတော့မှလည်းမဟုတ်ဘူးဒါကိုလှုပ်ချင်လို့လှုပ်တာလှုပ်ချင်လို့လှုပ်တဲ့ကိစ္စလှုပ်ချင်တယ်လို့လုံးပါပဲအဲဒါကျွန်တော်စိတ်ထဲရှိရပါတော့เนาะဒါအခြားလူတွေတော့နည်းနည်းအဲဟိုဖြစ်နေမယ်အဲအဲ့လိုပဲလှုပ်ချင်တယ်လို့လှုပ်တာပဲအဲ့လိုပဲပေါ့နော်ဟုတ်လား is it told ကွာကြတယ်ပြောရတာအဲ့လိုပါပဲလှုပ်ချင်တယ်ဒါပေမဲ့လည်းတချို့ဟာကြီးကျရင်ပြန်ပြီးညရတာပေါ့မာရေဟုတ်ကဲ့ဟုတ်ညရတာဆိုတော့ဒါလေးရတော့အဲ့လိုမျိုးလုတ်ချင်တာလုတ်ကြတာအဲ့လိုမျိုးစိတ်ပြတ်သားရပေါ့နော်ညီမပြောချင်တာဟာများသွားအဖြစ်လေဟာဟုတ်တာရဆိုညီမတို့ကြတော့ main ကလေးလေးဖြစ်ဆိုတော့လို့ဆွဲလန်းတာများတာပေါ့နော်ဒါပေမဲ့အမပူပြီးလုတ်ရတာအမပူတော့ကြမ်းတမ်းသေးရကျွန်တော်ကမှဟိုကိုလုတ်ချင်တာလုတ်ပြီးမှသူ့ရင်သူလမ်းဘယ်လိုပြောမလဲလမ်းတန်းနေတယ်ပေါ့မာရေတော့ဟိုတက်တတာဖြစ်နေတယ်ပေါ့ကျွန်တော်ခက်ခက်ရုံးကန်ရတယ်ဆိုတာကြီးကအဲမရှိဘူးမဟုတ်ဘူးရှိရတယ်ဒါပေမဲ့အများကအစိုးရရဲ့အကောင့်တွန်တွဲနေတယ်ဥပမာကိုဗစ်ဖြစ်နေတုန်းဆိုရင်ဆရာမမပြဘူးစေကမပြဘူးဒါပေမဲ့ကျွန်တော်တို့ကိုလုံနေတဲ့နေရာအထိကိုစေဝါရိတ်ခလာပုံမဲ့လူအစင်းနှင်းရှိတယ်အကုန်ပေါ့နော်ဟိုအဲ့လိုမျိုးတစ်ဖက်မကောင်းမိမဲ့တစ်ဖက်မှာအကောင်းအများရန်ရှိနေတယ်အဲ့လေကစ်ကော်ရောက်ပြီဆိုတော့အဲ့အတိုင်းပဲဟိုမြဝတရားတကယ်ချင်းနေရာရောက်ချလာပြီးမှအာတုံးဖို့ကားအစလာပြီးထားပေးသွားတာမျိုးပေါ့အဲနောက်ပြီးဒီကိကောမရောက်ခင်မှာဆိုတော့ဒီကိကောမှာရှိနေမိတ်ဆွေတွေကအိမ်နေပါရီအစင်းနဲ့စီစဉ်ထားပေးတာမျိုးအဲနောက်ဆုံးဒီကိကောကပြေးရတော့မယ်ဟေ့ဆိုတော့ကျွန်တော်က AC နေတာပထမဒီကိကောမှာလေအာငါဒီမှာပဲခြံဝယ်ပြီးဒီမှာပဲအခြေချတော့မယ်ဆိုတာမျိုးတော့ကျွန်တော်ကစဉ်းစားတာနောက်ပြီးအမပထမပြောသလိုမျိုးနှွေးထွေးရလေဟုတ်တယ်ဟုတ်တယ်ဟိုကိုပြေးလာတဲ့ဟာအမြဲတမ်းတန်ရှင်ရှိနေတာလေးကောရောက်တဲ့အချိန်မှာအကုန်ပြေထွက်သွားတာဟုတ်တယ်ဟုတ်တယ်အကုန်ပေါ့နော်ဘာစထရက်စ်မှမရှိတော့ဘူးအော်လေးပြောရလေနော်လိုက်တာဆိုဟုတ်ဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့ရရောက်ချင်းညမှာဘူးအမအဲ့ကင်းစစ်သားကြီးအများကြီးရောက်လာပြီးအိမ်ရှိမှာဝိုင်းဖွဲ့သူစကားပြောနေတော့အော်ဟေးငါဒီနေရာမှာတတလုံးချေချဆိုရင်တော့ဒီပုံစံအတိုင်းဆိုချေချနိုင်တယ်ဆိုတာမျိုးစိတ်ကတခါလေးဖြစ်တာပေါ့အမဟုတ်ကဲ့ဟုတ်အဲကျွန်တော်အမအိမ်ကြီးခြံနေပါလေအထိစဉ်းစားရဲနောက်ဆုံးကျွန်တော်ဆိုင်ကယ်တွေပါလေအစကျွန်တော်တည်ချလာပြီဒါပေမဲ့တည်လာပြီးမကြပါဘူးတပတ်လောက်ကြာပြီးပြေးရတာအဲပြေးရတာဆိုတော့ဂျိုတင်စီစဉ်ထားတာမဟုတ်ဘူးဂျိုတင်စီစဉ်ထားတာမဟုတ်ဘူးကျွန်တော်ကဘာလို့လဲဆိုတော့မိဘတွေကိုပဲမိဘတွေပြင်းရင်းမှရှိနေနေနောက်ဆန်တင်းတယ်အဲ့လိုဆိုတော့မိဘတွေအရင်ပြေးကြဆိုရင်ကျွန်တော်ကထိုင်းထဲကိုသူတို့အရင်ပို့လိုက်တာဒါပေမဲ့ပြေးလာတယ်လေကြီးကောကိုသူတို့မပါဘူးသူတို့ကသူတို့ကသူတို့တီးတန့်ပြေးခိုင်းညာကျွန်တော်ကဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်ခလေးရဲ့မိမရဲ့၃ယောက်ထက်ပြေးရအဲ့တော့သူတို့ကဟိုဘက်ကိုရောက်နေပြီအဲ့တော့ကျွန်တော် AC ပေါ့နော်ဒီဘက်မှာကြက်တလူလှုပ်လို့ရပါဆိုပြီးနေတာဒါပေမဲ့အဲ့ဘုံပေါက်တာတွေဖြစ်ဝင်စစ်တာတွေဖြစ်တော့အဲတမန်တော့ကြတော့အကင်းစစ်သားတွေအများကြီးရောက်ချလာအောင်အနက်9နာရီ8နာရီလောက်ကြီးဘုံကိုချင်းတူရတော့မယ်တဲ့ဘုံကိုချင်းမတူရင်ဟိုဘက်ကန်းကူမှရမယ်တဲ့မဟုတ်ရင်မလုံးကြုံတော့ဘူးတဲ့နောက်ပြီးကျွန်တော်နေရဲ့နေရာလေကီကောမြို့ထိတ်ပါမျိုးထိုက်တယ်ကြာအဲမျိုးတွေဝင်လာပြီဟဲ့ဆိုကျွန်တော်အိမ်ကပထမဦးဆုံးအိမ်ပဲအဲအဲ့လိုမျိုးနေတာမျိုးကျွန်တော်အိမ်ကနောက်ပြီးကျွန်တော်နဲ့မျက်ဆောင်တို့မှာအုတ်ချွေမူယုံဟုတ်ကဲ့အခုဖြစ်တယ်ဆိုကျွန်တော်ထိတ်ဆုံးကပါပါပါတော့အဲဆိုပြင်းရင်ပြေးမပြင်းရင်ကရုတ်ချင်းတူးဆိုတော့ကရုတ်ချင်းကလည်းငှားတူးလို့ရမှာမဟုတ်ကြီးလိုက်တော့လည်းမြေကြီးကတတောင်တောင်တော့မြည်နေသေးတယ်ဟုတ်တယ်မြည်တာမှာနော်အဲဆိုတော့တူးရမှာမဟုတ်ဘူးဘသူမှလည်းခေါ်ရမှာမဟုတ်ဘူးဒီလိုကြီးအားလုံးတစ်မျိုးလုံးကြီးကရုတ်ချင်းတူးနေတဲ့အချိန်ကိုကဘသူခေါ်မလို့အဲဆိုတော့သူတို့ကိုချက်ပဲလေအားလုံးကလည်းဟုတ်တယ်ဟုတ်အဲ့ဒါနဲ့အမကန်ယူကချိတ်ဆက်ပေးရဟန်တယ်ပဲအဲ့ဒါဒီဘက်ကိုထွက်ချလာတယ်
အဲမဲဆော့ဘက်ကိုထွက်ချလာမဲဆော့ရောက်တော့အီးမေးလ်တွေပို့ပေါ်มาရဲ့ဒီလိုငါတို့တို့တို့ဖြစ်ဘာဖြစ်လို့ဘာမှမသိဘူးလေကျွန်တော်ကကြိုတင်စီစဉ်ထားတာဘာတစ်ခုမှမရှိဟုတ်တော့ဟုတ်ဟုတ်အဲဆိုအဲ့လိုပဲအကူညီတောင်းတဲ့စာတွေပဲပို့လိုက်တာပေါ့ငါတို့တို့ဖြစ်နေတဲ့ illegally ဒီမှာရောက်နေတယ်အဲ့လိုဆိုတော့ production တစ်ခုခုပေးပါဆိုတော့ဟာအဲ့အဲ့ဒါအနေမှာတို့ကတချို့တွေကကျွန်တော်ခွန်အားစိုက်ထုတ်ခဲ့ရတာမျိုးတွေအရင်မရှိနောက်ပြီးတောက်လျှောက်ပါတာကဆန္ဒပြပွဲကြီးကြဲမှာဟိုကတော့ရှောက်ကငါ supporting role ပဲသွားမှာဘာလို့လဲဆိုတော့ကျွန်တော်ကကျဉ်းတန်းတန်းနေဟိုဒီဒီ adventure traveling ဘာညာလုပ်နေရဆိုပေမဲ့ကျွန်တော်ရဲ့အခါယူကတော်တော်မကောင်းတော့ဘူးဟုတ်အဲ့ဆိုငါခွန်အားစိုက်ထုတ်မှာနေမလုပ်နိုင်ဘူး supporting role ပဲတက်တာလားကိုနေမယ်ဆိုပြီးဟုတ်တက်တာဗားထဲမှာဟိုအလေးပင်မှာမှာအလေးပင်အလေးပင်မပြီဆိုမှဟိုဟာဖြစ်တာပေါ့ဒုက္ခိတာဖြစ်သွားရုံလားဆိုတော့လည်းမဟုတ်ဘူးမဟုတ်ဒါနေအဲ့လိုပဲပေါ့နော်โอเคเออแล้วสรคาคาอยู่อยู่ปิดตาอูอยู่ปิดตาตลอดที่ตาเออเสียๆพูดสุติไปแล้วสรจนอักซิเดนท์ขึ้นมาปุ๊บจะไล่เสียน้าแลวาเลยน้าแลวาเลยเออหลูบาเว้มาอม้าหลูမျိုးนี้ยังจิจิกะกะผิดကြရတာမျိုးမရှိဘူးအင်ဂျီဆုံးရှုံးတာချန်နေဆုံးရှုံးတာဟိုစီးပွားရေးဝင်ဆုံးရှုံးတာတော့ဒါတော့ဒီထက်ပါမှာတော့ဖြစ်မှာပဲလေဒါဘာမှမဟုတ်ဒီထက်မှာကြည့်လိုက်ဒါအခြေခံအားဖြင့်လူတိုင်းထိတွေ့ရမယ့်ဟာပဲအဲဒါတွေကိုတစ်ခုမှမထိခိုက်ဖဲနဲ့အဲဒေါ်လာရေးထဲမှာပါနေနိုင်တယ်ဆိုရင်အဲ့ဒါအရန်လဲလို့အရန်လဲလို့မဟုတ်ရင်လဲအဲသူတအားတိုးဝတ်နိုင်လို့ပေါ့နော်ဒါမှမဟုတ်အကျဉ်းစီခုရှိလို့ဒါပဲဖြစ်နေမြဲကျွန်တော်ယူဆချက်ကိုပြောတာပါဘာလို့ဆိုတော့အားလုံးကဒီပစ္စည်းစီစဉ်ဥစ္စာကတော့အားလုံးส่วนหาล่ะเฉยไปดินาวีจนโหว่าส่วนมีชุขันอะไรปฐมอุซงเนี่ยมาเราปาหลอกดิแมชล่ะเนี่ยมาจนกลัวอ่ะยังมีชุขันอะไรดิไอ้จลัวอ่ะโอ้ไอ้2021ใช่ป่ะฮะนาวีอะไรโหเว้ยไอ้มีชุท่าไอ้ไอ้โหเว้ยฉိတ်ไปตัวอ่ะบาเว้ยบาแล้วก็ไม่ดีโหฉိတ်ไปอ่ะไปตัวอ่ะแล้วแม้มีหลองนี่บาเลยส่วนไอ้หาอยู่ถัดปีเออไอ้อะไรမျိုးเว้ยตรุတွေอ่ะแลဟိုလုံးလို့ရသမျှလုတ်တာဗျလုံးလို့မရတော့ဘူးသူတို့လက်ကလုံးဝလွတ်သွားပြီဆိုတဲ့အချိန်ကျမှသာအဲသူတို့ချိန်မနိုင်ခင်မရဖြစ်တဲ့အနေအထားမျိုးပဲဒါတော့ကျွန်တော်တို့ background မှာ run နေရတာတွေပါရှောက်ပြောလိုက်ရင်အဲ့ဒီစကားစားတွေတွေးတက်သွားလိမ့်မယ်ဒါပေမဲ့ဒါတွေကဒီကရမ်းမှာပြောလို့မရသေးတဲ့ဟာတွေအများကြီးရှိသေးတာဟုတ်ဟုတ်ကဲ့ကိုဟိပြီအာဒီတစ်ပိုင်းကတော့ကျွန်တော်တို့တွေအာမတရားအကိစ္စတွေတော့ကျွန်တော်တို့ရဲ့ထိခိုက်မှုတွေပေါ့နော်ဒါစစ်ပိုင်းဆိုင်ရာရောနောက်ဥစ္စာပစ္စည်းပိုင်းဆိုင်ရာဒါတွေကလည်းဟိုအိမ်ချိတ်ပြီးသွားတယ်တော့ခုနကလူကြီးရှုပ်လိုက်တယ်ဆိုတာကကျွန်တော်တို့အခုလိုပြောလိုက်လို့ဒါအဲလွယ်လွယ်ကူကူလေးလို့နားထောင်ရတာပါဒါပေမဲ့အာကိုချင်းစာကြည့်ကြည့်ပေါ့နော်ကိုဖုန်းလေးကြောက်သွားရင်ပဲဖြစ်ဖြစ်နော်ကိုကားတစီအဲကားမီးလောင်သွားတာပဲဖြစ်ဖြစ်တိုက်သွားတာပဲဖြစ်ဖြစ်ကိုဘလို့ခံစားရလဲပေါ့နော်ကျွန်တော်ဒါတွေကနိုင်ငံရဲ့ဘလို့ပြောမလဲနော်ဘန်တာကိုခိုးပြီးတော့ကျွန်တော်တို့ရှာဖွေထားတဲ့ပစ္စည်းဥစ္စာတွေမဟုတ်ဘူးလေနော်ကျွန်တော်တို့အနေနဲ့လာလာစုဆောင်းထားတဲ့ပစ္စည်းဥစ္စာတွေဆုံးရှုံးသွားတယ်ဆိုတာပြောလို့ကဥနာလို့မဟုတ်ဘူးကိုပြီးခဲ့ပြီကိုဘုံအရေးပြပြောလို့အဲကျွန်တော်တို့ကမထူးဆန်းတာတူဒါတူဖြည့်ပြောနေရမယ့်အားမဟုတ်ဘူးပါပြီဆိုရင်ဒါအားလုံးလက်နာဒါဆိုရဲဟာမျိုးနဲ့လားတွေးထားလို့ဒါလေတကယ်တမ်းတော့ကျွန်တော်တို့တွေစာချင်းအဲ့ရာကြီးကြားရသိရတဲ့ချင်းကိုစမ်းစားရတာပါပဲကျွန်တော်တို့တွေလေနော်ဆိုတော့ကျွန်တော်တို့တော်လိုင်းမှာပါဝင်ရတဲ့ကျွန်တော်တို့ရဲ့ပေးဆက်မှုတွေပေါ့လေနော်အဲ့လိုပဲပြောပါဘောဒီအသက်တွေပေးနော်ခုနကလို့ခြေထောက်တွေလက်တွေဟာကိုလက်အင်္ကာတွေပါဆုံးရှုံးရတဲ့လူတွေလည်းအများကြီးပဲပေါ့နော်။ဒါဒီလိုမျိုးလူမသိသူမသိနဲ့ပေးဆက်ရတာလည်းနောက်ခုန emotional part ပေါ့နော်။ဟိုရုပ်ပိုင်းဆိုင်ရာတော့ဘာမှတော့ဖြစ်မနေဘူး။ဒါပေမဲ့စိတ်ပိုင်းဆိုင်ရာမှာခုနလောထိုက်ပြောသွားတဲ့အပိုင်းတွေပေါ့နော်။ဒါကြီးဆိုကျွန်တော်တို့အများကြီးပဲကျွန်တော်တို့ရင်းနှီးထားရတာဖြစ်တယ်ပေါ့နော်။ဒါကြီးကကျွန်တော်တို့ခုနလို social punishment လို့ရုံအလူတင်ကြီးခံရရုံနဲ့တော့ကျွန်တော်တို့ဒါတွေပဲလုပ်လေနော်။ကျွန်တော်တို့လုပ်မလဲ။အဲအနာကတ်တော့ဟုတ်ကဲ့ဒီလမ်းကမဖြစ်မနေရှောက်ဖို့ရှောက်အောင်လမ်းဖြစ်တဲ့အတွက်ကျွန်တော်ဒီသမိုင်းဖြစ်စင်းမှာတောင်းတနေရတယ်ကျွန်တော်ပါဝင်ပြီးတော့အဲလှုပ်ဆောင်နေကြတာဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးကိုကြားရတဲ့အချိန်မှာတော်လင်ပြည်သူများအနေနဲ့လည်းဟိုဘာမှတော့လည်းစိတ်မကောင်းတော့လည်းမဖြစ်ပါနဲ့ပေါ့နော်ဘာလို့လဲဆိုတော့ဒါကျွန်တော်တို့ brand လေးခါလေးကျတော့အဲ့လိုစိတ်မကောင်းတဲ့အရင်ဖြစ်ရင်လေနေရင်ထိုင်ရင်ကိုယ့်ကိုစိတ်ကိုလက်ချင်လို့လောက်ပါလေဟာဒီကကိုယ်ကိုဒီချက်ကိုပဲလေလာလာပြီးတနာရင်လေဆိုတော့တနာပါနဲ့ကျွန်တော်တနာရတယ်ပြချိုင်ဘူးခံလည်းမခံချင်ကျွန်တော်တို့ရေးထားတဲ့ land ဒါကျွန်တော်တို့ဟိုကျွန်တော်တို့ထပ်ပေးဆက်ထားတဲ့လူလည်းအများကြီးเนาะအဲ့တော့ကျွန်တော်တို့ရေးထားတဲ့ land ကိုကျွန်တော်တို့ဆက်ပြီးတော့ရှောင်းမယ်အဲ့တော့တနာစရာလည်းမလိုဘူးစိတ်မကောင်းလည်းမဖြစ်နဲ့ဒါပေမဲ့ကျွန်တော်တို့လည်းဒီလိုမျိုးတွေလုပ်နေကြသလိုကျွန်တော်တို့လည်းမဟုတ်တော့ပါခုနကကျွန်တော်တို့လိုမျိုးတနာ
အိမ်တွေပိတ်ခံရပြီးရွှေခံရဒါဆိုလည်းခွဲခွာရဒါတွေမဟုတ်တော့မဟုတ်ဘူးဆိုရင်တော့မှာပေါ့နော်ဟိုတက်နိုင်တဲ့နေရာနေတော့ပတ်ဝင်ပေးချစီခြင်းနေပေါ့နော်ဘာလို့လဲဆိုတော့တမိုးကြီးတဲ့နေရာမှာတော့များလို့ဘာမှလွယ်လွယ်နဲ့မရဘူးပေါ့နော်ဟုတ်ကဲ့ဒါလည်းဆိုတော့ဒီကနေ့ဆက်ဆက်ပါလေဟုတ်ကဲ့အတိကတော့ကိုရွေးချယ်ခဲ့တဲ့လမ်းပဲလေနော်ဘူးမှရွေးချယ်ခိုင်းတာမှမဟုတ်ပါမဟုတ်တာဒါပေမဲ့လည်းဟိုဟုတ်တယ်ဟိုဒါပေမဲ့လေကိုရီလာတော့မဟုတ်ပါမဲ့လေဥမာနေစင်ဂလစ်တာဟုတ်တယ်မလားနေစင်ဂလစ်တာဆိုရှပနရှမန့်နေဝိုင်ကောက်တချာလောက်ပြရတော့လုံးစေချင်တယ်ပေါ့နော်ကိုတောင်ရတောင်ချင်ဟိုလုံလောက်ပါတယ်တကယ်အဖြစ်လို့ဆိုတော့ကျွန်တော်မိတ်ဆွေတွေတကယ်ချင်းတွေဆိုရှိရပဲ Facebook မှာဆိုအော်သူတို့လောက်ဟိုဘယ်လိုပြောမလဲ normalize လုပ်ထားတာမရှိဘူးဟုတ်ဒါပေမဲ့လာကူဘီရေးဆိုတော့အော်ရှယ်ကူတာတဲ့ဟောင်းကနန်းတောင်းကနန်းကိုဘယ်သူတွေအများကြီးရှိတယ်အဲဒါတူတို့ဆိုတမင်ပြောထားရတာအရှိကိုလုံးဝမထွက်နဲ့ Facebook ပေါ်မှာပုံဖြတ်ပြီးလုံးဝပုံဖြတ်ပြီးနေကြိုက်တယ်လို့နေဟိုလူအမြင်ကပ်လောက်အောင်နေတလန်လို့ထင်လောက်အောင်နေကိုဘကလူတွေမလုပ်ဖို့ပဲကိုတောင်းဝန်ယူပေးမယ်ဟုတ်ကဲ့ဟုတ်ဒါဟာလုံးနေပါတယ်ဆိုတဲ့ဟာကိုဘာမှမပြစေနဲ့ဘာဖြစ်လို့လဲဆိုတော့ဒေါ်လာရင်းမှာဒါမျိုးတွေလည်းလိုတယ်လीเนาะမဟုတ်ရင်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့လိုမျိုးပဲရှိသမျှအိုပြစ်အိမ်ပြစ်အကုန်လုတ်ပလိုက်ရင်ကျွန်တော်တို့ဘယ်လိုမျိုးပဲလုတ်ပလိုက်ဘယ်လိုလို့မျိုးရပတ်စံလည်းအရေးကြီးရဲ့လေเนาะဟုတ်တယ်အဲ့လိုဆိုတော့သူတို့တွေကတမင်ဥဒါရောက်နေမင်းတို့တွေတချို့တစ်ခါတည်းကြောင့်လမ်းထင်းရသေးတယ်ဘာဖြစ်လို့အဲ့ဒါကြီး Facebook မှာတင်လာလို့ချက်ချင်းဖြုတ်ဆိုတာမျိုးလမ်းပြီး Messenger မှာပို့ရတာရှိသေးတယ်ဘာဖြစ်လို့ဆိုတော့တချို့ဟာတွေကမဖြစ်ဘူးလေနော်ဘာဖြစ်လို့လဲဆိုတော့ပါပါလို့ဘယ်သူတို့အထက်မှာဖျက်သီးတွေဆိုလဲရှိရတာပဲလေဖျက်သီးဆိုမထားမဖြစ်ထားရတာနေုံ CDN မလုံးနဲ့ CDN လုတ်လိုက်ရင်အဲရမယ့်အကျိုးကျေးဇူးနဲ့ဒီဖျက်သီးဖြစ်ဆက်ရှိနေရမယ့်အကျိုးကျေးဇူးဘယ်ဟာပုံများလဲဆိုတာချိန်အဲအဲ့လို့ဆိုတော့ဖျက်သီးဖြစ်နေတာပိုကောင်းတယ်အဲ့ထက်မှာပဲနေဘာမှမဖြစ်เสียဘူးငါတို့ဒီနေရာဒီနေရာကိုတော့တော်တော်မျိုးဟိုဟာဖြစ်ပေးထားမယ်အဲ့လိုမျိုးပေါ့နော်ကိုကပြန်ပြီးအဲ့လိုမျိုးလုတ်ပေးထားတဲ့လူတွေလည်းတီးတန့်ရှိတယ်။တစ်ထည်လည်းတစ်ထည်လည်းဝန်ထမ်းတွေလည်းဝန်ထမ်းလည်းအမျိုးမျိုးပါပဲ။ဟိုတချို့ဟာသူတို့ကတော့ဒီအချိန်မှာဟိုချီချီရရလုံနိုင်နေရတယ်ရှိတယ်။ဟိုစီအဲ့လိုပြောလို့စီဂျန်တွေဟိုလိုမျိုးဖြစ်တာလားဆိုတော့မဟုတ်ဘူးကျွန်တော်တို့ကအခုရွေးအချီရောက်လာတာဟုတ်တယ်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 စီဂျန်တွေတွန်းအားကြောင့်ဒီဆရာတို့လေးသားစီဂျန်အဲကျမ်းမာရေးရတာ CDN စမလုပ်ဘူးဆိုရင်ကျွန်တော်တို့ဒီထိရောက်လာကြအကြောင်းမရှိဟုတ်ကဲ့ဟုတ်ဘာဖြစ်လို့ဆိုတော့သူတို့ကတကယ် icon လေဟုတ်တယ် icon လေသူတို့တွေဟိုဖြစ်လိုက်လို့ဒိန်းကလေးဆိုရှိသမျှအကုန်ပါချလာတာမြန်မာပြည်မှာမတူဘူးနော်အဲ့လိုဆိုတော့ဟုတ်တယ်ဟုတ်တယ်ကိုတောင်ကိုချင်းနေပြီးတာပါပဲကိုအပိုင်းသူ့အပိုင်းချင်းအများကြီးပါအများကြီးပါပြီးရတယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တာတယ်နားရောလားမဟုတ်ဘူးဒါပေမဲ့ကိုအပိုင်းလေးတော့ကိုတောင်ဝင်ကြည့်ကြမယ်လေးပေါ့အဲ့လိုမျိုးလေးပေါ့နော်ဟုတ်တယ်ဟိုတချို့ဆို point code ဆိုလုံးဝတော့ point code list ထဲကိုတေချာကြည့်ပြီးမှသူတို့ခီးထွက်မယ်ဆိုရင်တော့အဲ့တိုင်းထွက်တာ။အော်အဲ့လိုမျိုးဆိုပြောရလေကျွန်တော်လည်းဟုတ်တယ်ဟုတ်တယ်ခီးကမထွက်နဲ့မဟုတ်ဘူးထွက်။ဥပမာကျွန်တော် claw ဆိုရင် claw ကိုသွားနေကြတယ်။ကျွန်တော်တို့မတားဘူးသွားဒါပေမဲ့ claw မှာရှိနေတဲ့ point code တွေကိုတော့ရှောင်။အခုဆို claw မျိုးတစ်ခုလုံးကခီးသွားလုပ်ငန်းနဲ့အသက်မွေးတာမသွားရင် claw မျိုးငတ်သွားမယ်။ claw မျိုးငတ်သွားရင်အဲ့ claw မျိုးကနေကျွန်တော်တို့ရနေတဲ့ supporting တွေညော့သွားမယ်။ဟုတ်အဲ့တော့အဲ့လိုပေါ့နော်တချို့ဟာကြာပြန်တယ်ဒါပေမဲ့ဩရောကြောက်ရောလည်းအများကြီးပါတာပါပဲဒါဟိုရောင်တော့ပြန်ပြီးမှတို့တာယာနေပါပြီတို့လုတ်တယ်ဆိုရတဲ့ရှိရဒါပေမဲ့မတက်နိုင်အောင်တကယ်တကယ်တမ်းကတော့ glow ပဲစုပြုံသွားနေတယ်ဆိုတဲ့ဟာကဒီတော်လန်ကြီးအရှိန်ဟုံရှိနေတယ်ဆိုတဲ့ဟာပဲဘာဖြစ်လို့တခြားနေရာမှာသွားလို့မရတာမှကျွန်တော်တို့ရင်တော့ခီးသွားတာဆိုတာကျွန်တော်မျက်စိမိတ်ပြီးကြိုက်တဲ့နေရာမှာသွားကြိုက်တဲ့နေရာအိတ်တွေရတယ်ဟုတ်တယ်ဟာအခုမရတော့ဘူးလေ။အခုဘဲကောက်သွားမလဲ။အခုသွားပြီလေ။အခုကလောကလွယ်ပြီ။ကလောပကံ၆တာငွေဆောင်ငပတိအဲ့ဒါလွယ်ပြီအမဘယ်နေရာရှိဆုံးဟိုကောတောင်းတော့ပါပါလွယ်နော်။အဲ့ဆိုတကယ်သွားကြတော့ပါဦး။ဟုတ်။အဲဟုတ်တယ်လေ။အဲ့ဆိုမတူးတော့ဘူးမှာအခုကလေ။ဟုတ်တယ်ဟုတ်။တားကွဲပါကြီးသွားမဲ့တာသွားနေကလောမှာဧည့်သည်များနေတာဘာဖြစ်လို့ဆိုတော့တခြားနေရာကြီးသွားမရလို့မရဘူး။ခြားနိုင်မှာမလုံးကြုံလို့။Hello. Okay. ဟုတ်ဟုတ်ဟုတ်ကိုအပူကနေပြောတာလေးကျင်းရပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကိုအေးပြီပြောတာလေးလဲကျွန်တော်တို့အားလုံးဒါဟိုဟိုပါလေကျွန်တော်တို့အားလုံးတောက်ဆိုတာဘာလို့ဆိုတော့ online ကာလဆက်ဆက်ချင်းရတော့ကျွန်တော်တို့ဒီမှလည်းအလုံးမလုပ်ကြအောင်လေနော်2012 July or August လောက်တည်းရနော်ဘောလုံးလည်းညိမ့်တက်နေအောင်နော်ဟ
ဟုတ်ဒါမဲ့လည်းဘယ်လိုပြောလဲနော်နောက်ပိုင်းကတက်ကာလာကြာလာတော့ဒါလုံးလုံးရတယ်ငွေရှာရတယ်ဒီသားစုတွေရှိတယ်ဟိုပြန်လိုက်ပြန်ပေးဆက်နိုင်တဲ့အားတွေမတူကြဘူးနော်ဒါမဲ့တော်လိုင်းရေးကိုတော့ကျွန်တော်တို့မျက်စိမပြတ်စေချင်ဘူးမပြတ်စေချင်ဘူးကျွန်တော်ပုံပေါ်ရေးပြီးပြောသလိုပဲကျွန်တော်အတီတွေမှာလည်းရှိတယ်တလောက်ဟိုလိုပေါ့350 100ပို့ပေးရတာကျွန်တော်တယောက်တည်းက10ပေါ့နော်တခြားသူတို့သူတန်းတန်းလုပ်နေတာရှိတယ်ပေါ့နော်ဒါမဲ့သူ timeline ကိုကြည့်ရင်တော်တော်တက်လက်ပိုင်းဆိုတော့အားရောဟိုပုံမထောက်ပေါ့နော်ဒါမဲ့ဟုတ်ကဲ့သူအလုပ်ကိစ္စပဲအဲ့လိုတင်နေတခြားလိုပေါ့မလုပ်ပေါ့နော်ဆိုတော့မသိတာဘူးပေါ့နော်အဲ့ကျွန်တော်တွေလည်းလိုပေါ့ certificate ပို့တာလေးရာစာတင်ထားပြီးတော့ပို့ပေးရပေါ့လို့ဆိုတော့ ठी ကဲ့သွားမှာဆိုလို့လေနော်သူဒီမဒီကိစ္စနားလဲပါတယ်တော်လိုင်းကြီးကိုတော့ ठी ကဲ့သွားမှာလဲစိုးတာလဲပါတယ်ပေါ့နော်ဆိုတော့ဟုတ်ပါဟုတ်ဟုတ်အော်သူတို့မပြောနဲ့ကိုယ်ဆိုလို့ရှိရင်လည်းတအားကြီးမှာ certificate တွေအစားမတင်ဘူးလေနော်တကယ်တော့ time show လေးလုပ်ရတယ် time show လေးလုပ်ရတယ်အရင်ဘယ်လိုခေါ်ဖဒါတော့ပို့ထားလေးနဲ့ကိုပေါ့နော်အဲဒီအလူအင်းချေမှတ်တမ်းတွေပါရကြလှူမှုရသူတွေလာပြောလာတောင်းတက်တော့လာတောင်းကိုစီးရှိပြီးလို့ရတယ်ဒါပေမဲ့ public မှာအရင်ကြီးဘောခမ်းလေအေးအေးပို့တောင်းလိုက်တာလုံနေရမှန်တယ်ဒါပေမဲ့ရှင်းလောက်ရမယ်လုပ်ငန်းလေးအဲ့ဒါဟုတ်တယ်ဆက်ပြီးသွားမှကျိုးလို့ပေါ့နော်အဲ့လိုမျိုးနည်းနည်းလေးချိန်ပြီးအဲ့ဒါတော်လိုင်းမျက်ချိန်မပြတ်သွားရလို့ပဲသိရတယ်ဟုတ်ပါဟုတ်ဒါလေးတော်လိုင်းမှာတောင်းလျှောက်စင်စမ်းမပြတ်ပါလာတဲ့ဟာမှအဲ့ဒီအလိုင်းကြီးကိုသိရမဟုတ်ရင်မှနားလေတာဟုတ်တယ်ဒါမှပြတ်လက်သွားပြီးဒီချိန်မှဆိုရင်ဒီချိန်မှချက်ချင်းပြန်ပါလာမျိုးဆိုရင်အဲ့အရင်လိုပေါ်ပင်နေအရန်လိုက်လုပ်လိုက်ရင်မရတော့ဘူးအခုကျွန်တော်တို့က background မှာ run နေတဲ့ဟာတွေကတက်တက်အဲဒီ line ပေါ်မှာတင်နေတဲ့ဟာတွေကတချို့တော့မလောက်ဘူးဖြစ်နေမှာပဲဟုတ်တယ်ဟုတ်ပြောမရဘူးเนาะအဲ line ပေါ်တင်နေရဆိုတော့ကို background မှာ run နေတဲ့ဟာရဲ့အပြားအနာလေးတော့ပဲရှိရင်ဟုတ်တယ်ဟုတ်ဘယ်သူမှဘာမှပြောမရဘူးဟုတ်ကဲ့အဲ့တော့ကျွန်တော်တို့တွေဒီဒီပိုင်းမှာပြောစင်တာကတော့အဲ့ဒီကျွန်တော်တို့ရဲ့အခက်အခဲတွေပေါ့เนาะဒါလေးတွေကိုနောက်ထောင်လိုက်ရတဲ့အခါကျတော့ကိုတက်နိုင်တဲ့နေရာနဲ့ဆက်လက်ပြီးတော့ power ပေးကြပါပေါ့เนาะဒေါ်လာတိဒေါ်လာတတိနေပေါ့เนาะအဲ့တော့ခုနလို Facebook မှာတင်လို့မရတော့ဘူးဒါဟိုပန်းလေးပန်းနဲ့ပုံတင်အောင်မเนาะ comment လေးတွေတော့ပေးရအောင်မဖန်နေတဲ့ခင်ပေါ့ဒါလည်းဒီစစ်တပ်ကလည်းဒါအကြောင်းတရားထည့်တာပေါ့လူတိုင်းကွန်မန့်တိုင်းကိုဘယ်လိုပဲဖန်နိုင်လဲဒါပေမဲ့တယောက်တစ်ယောက်လောက်ဖန်ပြလိုက်တယ်တော့ဆိုတဲ့အခါမှာလူတွေကမလုပ်ရဲတော့ဘူးဒါတွေဖြစ်လာကြတာပေါ့လေနော်ဆိုတော့ဥပမာ KB ဆိုရင်တော့မှဟိုကျွန်တော်တို့ဘယ်လိုပြောမလဲကိုကျင်းမစာမနာပြောတာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လုံလုံချုံချုံနဲ့အလွယ်လို့ပြုလို့ရတဲ့ဒါတွေအများကြီးရှိနေသေးတယ်ပေါ့နော်ဒါပေမဲ့ဖန်ပြလိုက်တဲ့အခါကျတော့ကြောက်ပုံတော့ပေါ့ကြောက်ပုံတော့ကျတော့အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကအလေနဲ့လမ်းစဉ်လေးထားပါပေါ့နော်ဟိုမကြောက်ခင်းနဲ့ဖြစ်တယ်လို့ကြုံတယ်လို့ညေဖို့လည်းမဟုတ်ဘူးတတိတော်ထားရပါတော့เนาะဘာပြင်နေပါလဲတော့ရင် app တွေပါလေဖြတ်သွားတာအစပေါ့လေเนาะဟုတ်ကဲ့အဲ့တော့ဟိုတစ်ဖက်ကလည်းအကြောက်တရားရမ်းလို့ပြီးတော့မှဟုတ်တယ်အကြောက်တရားရမ်းလို့ပြီးတော့မှဘာမှမလုပ်ရဲမကင်ရဲဖြစ်နေလို့လည်းအဆင်မပြေရပါဘူးကိုတက်တိုင်းနေနေရာနေတော့ဆက်လက်ပြီးတော့ပါဝင်ပေးကြပါဘောเนาะအဲ့တော့တချို့ကကျတော့ Facebook က post တင်လို့များတော့မတင်ဘူးဒါပေမဲ့အဲလုံနေတယ်လို့ပုံဖန်နေဒါပေမဲ့ post တွေတင်လိုက်ရင်ကျတော့ဥမာဟို KB ကိုဂျော်နေပေးနေတာတော့ကလောသွားပြီးတော့ကနာဟိုတေးစားဟိုတယ်တွေမှာ why call လောက်အောင်ဟိုတယ်မှာတင်းနေတာတော့အရင်တည်ထားတယ်ဗျเนาะသူကမတင်လို့များလို့မတင်ဘူးနောက်ကွယ်မှာလုံနေကြရအောင်တကယ်ကတော့တော်လန်တိတော်လားတတိရှိုံရှိမယ်ဟုတ်ကဲ့ဟုတ်ညမပလာစားမှာပွဲသွားလောက်တာအဲ့ဒါပြောနေပါဆိုတော့အဲ့တော့ဒါရည်တင်ထားတဲ့အဆောင်ရအောင်เนาะအဲ့တော့ကိုလုံးတဲ့အလုပ်တွေကလုပ်အောင်ပါပဲကျွန်တော်တို့တော့ဒါပေမဲ့တော်လန်တိတော်လန်တတိလေးရှိမှာ white collar to social management လို့တက်နိုင်တဲ့နေရာနေလို့ပါနောက်ပြီးတော့အဲ့ကုဏလို့တက်နိုင်တဲ့နေရာနေထောက်ဖို့လုပ်ငန်းတွေပါဝင်ပြီးပါပေါ့ဒါကျွန်တော်တို့ဒီနေ့ဒီကျွန်တော်ဒီတော်လိုင်းညီကိုမှဒီနေရာနေမှာဒါဗီဒီယိုလေးကိုနောက်ဆုံးရဲ့တောက်ဆိုချက်လေးဖြစ်ပါတယ်เนาะအဲ့တော့ဒီဒီပိုင်းမှာလည်းပြပြစုံစုံလေးနဲ့နောက်ပြီးတော့ဒီကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာအဆင်ပြေမှုလေးတွေပေါ့เนาะအားတင်းပြီးတော့ပြောပြသွားတယ်အတော့နောက်ထိုင်းနေကိုယ်ရေးပြမှုကျေးဇူးအထူးပဲတင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့တွေကိုအောင်ရေးပြနေဆိုကျွန်တော်တစ်ခါမှတော့ပြမှာမဆုံးဘူးပေါ့เนาะဒါမဲ့လည်းတကယ်ကျွန်တော်ညီကိုလေးလိုပဲခံစားရတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီတော့လည်းအဆုံးထိတက်နိုင်တဲ့နေရာလေးဆက်လက်ပြီးတော့ပေါင်းသွားကြမယ်ပေါ့ဒီဒါပြီးသွားရင်တော့လည်းကျွန်တော်တို့အပြင်မှာဆုံးကြပြီးတော့ဒီကာလရဲ့အခုလိုမျိုးမှတ်တရားလေးခြေစရာလေးရောကျွန်တော်တို့ဆုံးပြီးတော့မှပြောကြရအောင်ပါပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကဲဆရာဖြိုးလည်းကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါဆရာဖြိုးโอเคโอเคဒီ OO podcast လေးကိုကျွန်တော်တို့လှုပ်ဆောင်ရတဲ့ရည်ရွယ်ချက်ကတော့ဒီငွေလမ်းကြောင်းတစ်ခုငွေရမဲ့လမ်းကြောင်းတစ်ခုပေါ့နော်ပမာဏအနည်းများတော့ဒါရှိမှာပေါ့ဒါပေမဲ့နောက်ထပ်လမ်းကြောင်းတစ်ခုကိုကျွန်တော်တို့လုပ်တဲ့ရည်ရွယ်ချက်လည်းပါတယ်နောက်တစ်ခုကတော့ဒေါ်လာရင်းနဲ့ပတ်သက်တဲ့အတွေ့အခေါ်တွေအဲတချို့ကျွန်တော်တို့မျှဝေလိုတဲ့ရည်ရွယ်ချက်လည်းရှိတယ်နောက်ပြီးတော့ပါဝင်တဲ့သူတွေရဲ့
စိတ်ပိုင်းဆိုင်ရာနဲ့လည်းဆိုင်တာပေါ့နော်ဒီသူတို့ရဲ့စိတ်ခံစားချက်တွေပြောချင်နေရတယ်ရင်းဖွင့်ချင်နေရတယ် Facebook ပေါ်မှာတိတ်ပြီးတော့မပြောဖြစ်မရေးဖြစ်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီ podcast မှာပြောသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီနားထောင်ရတဲ့ပရိသတ်တွေအနေနဲ့လည်းပေါ့နော်ဒီ Facebook က post တွေဖတ်ရတယ်လို့မျိုးနောက် panel လို့မျိုးပေါ့နော်စကားပိုင်းဆွေးနွေးပွဲတွေမှာအတိအခံပြောကြတယ်လို့မျိုးမဟုတ်ဘဲနဲ့ပေါ့ပေါ့ပါရင်းနေနေကျွန်တော်တို့ပြောကြရင်ဖွင့်ကြတဲ့ပုံစံလေးတွေကိုအများစုနားထောင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့တယောက်ချင်းစီကနေခေါင်းစဉ်တစ်ခုစီအလိုက်ပြောတာလေးတွေလည်းရှိမယ်အဲ့နှစ်ယောက်သုံးယောက်လေးယောက်စသဖြင့်အစုဖွဲ့ပြီးတော့မှစကားတိုင်းပြောကြတဲ့ပုံစံမျိုးလေးတွေလည်းဖြစ်မယ်ပေါ့နော်ဒါကြောင့်မလို့နားထောင်ရတဲ့ပရိသတ်တွေအတွက်လည်းတစ်ခုခုအကျိုးရှိမယ်လို့မျှော်လင့်ပါတယ်ခင်ဗျ